ဒါသနာတော်နေ့2564ခုနှစ်ကောဇာတကရီ1364ခုနှစ်ဝါဆိုလ3ရက်ခရစ်နှစ်2019ခုနှစ်ဇွန်လ24ရက်စနေနေ့ညနေပိုင်းချိန်ကကလန်တွင်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မုဂဝိပဒနာအဖွဲ့ခွဲအမ25မှာ29ငါမင်္ဂလာမက်ကန်တမယုံအတွက်၌ကျေးဇူးတော်ရှင်အက္ကမဘာနိဒပုဂ္ဂိုလ်ဆရာတော်ဖရာကြီးဤကျေးဇူးကုန်ကိုရည်မြှောက်ပြီးတော့ဘုရင်တို့နေ့ရက်တိုင်တိုင်တရားပွဲကျင်းပတဲ့နေရာမှာလုံမြောက်ရေးလမ်းစဉ်လို့ခေါင်းစဉ်တက်ပြီးတော့မှ ဟောကြားသားမဲ့တရားဒေသနာဒီနေ့ညနေပိုင်းမှာဆိုရင်ဒုတိယပိုင်းပဲဖြစ်ပါအခြေခံလို့နာမဲ့တတ်ထားပြီဆိုရင်ပူပြီးတောင်ကြည့်တယ်တာမဟောတာထက်အခြေခံလို့နာမဲ့တတ်ရတာကပူတောင်ကြည့်တယ်အခြေခံမှာစနစ်ကျဖို့သိတူပါတယ်ဟိုအခြေခံကနေတက်လမ်းပါမှာအထက်တန်းကိုရောက်နေတယ် တို့စာပေတွေတင်ကြတဲ့အချိန်ကြည့်ပေါ့ဘုန်းကြီးတို့စိတ်ထဲထင်တဲ့အတိုင်းပြောရင်တော့စာတွေတင်တဲ့အစာတွေထဲမှာအခက်ဆုံးဟာကာကြီးကခွေးစာကအခက်ဆုံးပဲပြီးသုံးဆက်သုံးလုံးကအခက်ဆုံးပဲအဲ့ထက်ခက်တဲ့စာတော့မရှိတော့အဲ့ထက်ခက်တဲ့စာမရှိတော့ဘာလို့လဲဆိုတော့အဲ့ဒီကာကြီးကခွေးဆိုတဲ့စာက အရာအလုံးရဲ့အခြေခံဖြစ်တဲ့အတွက်စိတ်ဝင်စားစရာလည်းမပါဘူးဟုတ်လားစိတ်ဝင်စားစရာလည်းမပါဘူးလွဲချော်သွားလို့လည်းမရဘူးဒီအခရာတွေကြီးတွေကိုစနစ်တကျသင်ယူနိုင်တဲ့အစွမ်းအားရှိပါမှအဲ့ဒီအခရာတွေကြီးတွေကိုစနစ်တကျသင်ယူနိုင်မှ အလေးဆိုတဲ့အခါအထက်ဘိမ့်မှာစာဖတ်လို့ရတယ်အခရာတွေကြီးတွေမှာစနစ်တကျမတင်ဘူးဆိုရင်ကာကြီးမတိုင်ကိုလှုပ်လို့မရဘူးကိုလှုပ်လို့လည်းမရဘူးဂျော်လှုပ်လို့လည်းမရဘူးဟောဒါကြောင့်ဝါမရှိပဲဝီမလှုပ်ပါနဲ့လို့ရှေးဆိုရိုးစကားရှိကြတာလေဝါဝီဖြစ်ခြင်းဝါအရင်လို့ ဟုတ်လားခုလည်းအဲ့လိုပဲပေါ့အဲ့ဒီမှာစာတင်တဲ့အချိန်ခါမှာအဲ့ဒီအဆင့်အဆင့်တင်ကြတဲ့အခါဒီပြီးဆိုတဲ့အခရာပုတ်ပတ်ကနေပြီးတော့မှဘူလာဒအဆင့်တင်ကြတာဘူလာဒအဆင့်ကနေပြီးတော့မှတောင်းမြောက်ပြီးအောင်းနေပြီဆိုမှအလဲတန်းတက်ခွင့်ရတယ်အလဲတန်းအောင်မှအထက်တန်းတက်ခွင့်ရတယ်အထက်တန်းအောင်မှတက်ကသူဆိုတာအဆင့်အဆင့်တက်လို့ရတယ် တက္ကသိုလ်ကိုအခုတက်အခုချက်ချင်းအခုစာသင်ပြီးတော့မှအခရာပုပ္ပပြီးတယ်မသင်ဘဲနဲ့တက္ကသိုလ်ရောက်လို့ရမလားအေးတက္ကသိုလ်ရောက်ချင်းနေဆိုရင်ဘာလို့လဲဆိုမူလာဒန်းနေစသင်ရတာပဲတက္ကသိုလ်ရောက်ချင်းအထက်တန်းစာအသင်ရတယ်အထက်တန်းစာကြီးမှတက္ကသိုလ်တက်လို့ရတာဟုတ်ဗျအထက်တန်းစာ အထက်တန်းစာအထက်တန်းတက်ချင်တယ်ဆိုအလေတန်းစာကြည့်မရဘူးအလေတန်းစာကြည့်ချင်ဘုရားတန်းစာကြည့်မရတယ်အဲ့ဒီမူလကံဟာအခြေခံပဲအခြေခံမှာစနစ်ကျဖို့အရန်လိုတယ်ဒီတော့ဗာဒီနေ့ဒီဘုန်းကြီးတို့ဟောကြားပုတ်ချမယ်ဒီဝိပဿနာနည်းပညာအခြေခံလို့ဆိုတဲ့စကားလုံးဟာသာမအသုံးပြုပေမဲ့လို့စီးစနစ်တကျမပြီးပြင်ဘူးဆိုရင် အခြေခံစနစ်မကြရင်အထက်ဘိန်းတက်လန်းလို့မရဘူးဆောက်ဦးတခုဆောက်တဲ့အချိန်မှာအထက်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 တို့မြင့်တက်သွန်းဖို့ဆိုတာအထအထဆောက်တက်ဖို့ဆိုအောက်ကဖော်ဒေးရှင်းဆိုတာခိုင်မာမှုရှိမှအထက်ကဆောက်ဦးတွေဆောက်တက်လို့ရတယ်ဒါလို့မဟုတ်လားအောက်ကဖော်ဒေးရှင်းကနေပြီးတော့ပြီးပြင်းပြင်းမချဘူးဆိုရင်အထက်အထက်အထအထအထမြင့်လာသည်နဲ့တပြိုင်နက်တည်းအဲ့ဒီမှာပါလေခံနေရင်မရှိရင်
ပြုတ်ကွဲပြည့်စည်သွားမှာပဲဆောက်ဦးတစ်ခုလုံးဒီဘယ်ပေါ်မှာအဓိကကြတဲ့လဲဆိုအခြေခံမှာအဓိကကြအခုလည်းပဲဘုန်းကြီးကနေပြီးအခြေခံဆိုတဲ့ခေါင်းစည်းကိုဒါဝန်ယူထားရတဲ့နေရာမှာစနစ်တကျတင်ကြပုံချတဲ့နေရာမှာဒါဝန်ယူရတာစိတ်စိတ်ဆက်ဆက်တိတိကျကျဖြစ်ဖို့ဒါဝန်ယူရတာမလွယ်ပါဘူးထင်သလိုဟောသွားလို့မရဘူးအဲ့ဒါကြောင့် အဲ့တော့ဘုန်းကြီးတို့ကနေပြီးတော့မှအခြေခံဆိုတဲ့အနေထားမှာလက်တွေ့နေပညာရောက်ဖို့အတွက်မနေ့တုန်းကလည်းဘုန်းကြီးတို့ပြောခဲ့ပြီးပါပြီ။ခေါင်းစည်းပေးခဲ့တာဗာလဲလုံမြောက်ရေးလမ်းစဉ်ဗာတရားဗာလဲဟဲ့ဟာလုံမြောက်ရေးလမ်းစဉ်ဆိုတာဗုဒ္ဓဘုရားရှင် 45နှစ်လုံးလုံးဟောကြားသွားတဲ့တရားဒေသနာတော်တွေမှန်သမျှဟာဥတီချက်တစ်ခုတည်းပဲ အဲ့ဒီတစ်ခုတည်းသောဥတ္တိယကဝိမုတ်တိရတ္တလွတ်မြောက်ခြင်းရဲ့အရတ္တဝိမုတ်တိရတ္တဆိုတာလွတ်မြောက်ခြင်းရဲ့အရတ္တလွတ်မြောက်ပါကနေလွတ်တယ်ဆိုတာဒုက္ခအာလုံးကနေလွတ်မြောက်ဖို့ဒါဆိုဘုရားဖျားရှင် 45 နှစ်လုံးလုံးဟောကြားတဲ့သုတ်ဝိနိအပိဓမ္မာတရားဒေသနာအာလုံးဒီဥတ္တိယတစ်ခုတည်းပဲရှိပါတယ် ဥတ္တိယတစ်ခုတည်းကဘာလဲဆိုဒုက္ခအာလုံးကလွတ်မြောက်ဖို့ဘာတယ်လဲဟိဒုက္ခအာလုံးကလွတ်မြောက်ခြင်းနဲ့ဆိုရင်အဲ့ဒီဒုက္ခဖန်တီးရှင်ကိုသိမှဒုက္ခနဲ့လွတ်မြောက်အောင်လုပ်လို့ရတယ်ဒုက္ခရဲ့ဖန်တီးရှင်ကိုသူတို့ကောင်းပေါင်းတွေကနေပြီးတော့ပရိသတ်သမုပ္ပါကြည်ပြီးသားပရိသတ်သမုပ္ပါနံပါတ်၁အကွက်မှာကြည် ဘသူတွေ့ရတာလဲဆိုအဝိစာဝိစာသင်္ခါရဆိုပြီးမလာဘူးလားဟောနံပါတ်၃အကွက်မှာကြည့်လိုက်အောင်တဏှာဥပါဒံကံအလို့ရပါပြီဟုတ်လားဒီတော့ကနံပါတ်၁အကွက်ဆိုတာပြစ္ဆုတ်ပံလားအတိတ်လားအကျိုးလားအကြောင်းလားအကြောင်းအတိတ်ကနေပြီးတော့မှ ပြေဆုံးပံဖြစ်ပေါ်လာအောင်ဖန်တီးပေးတဲ့ဖန်တီးရှင်ကအဝိဇ္ဇာအဲ့ဒီအဝိဇ္ဇာအခြေပြုပြီးတော့မှအဝိဇ္ဇာတဏဆိုတဲ့အတိတ်အကြောင်းတရားနှစ်ပါးအခြေပြုပြီးတော့မှပြေဆုံးပံရလာတဲ့ဘဝကဘာတယ်လဲဆိုဝိညာဉ်နာယုတ်တလရတနာဖတ်တဝေဒနာဝိညာဉ်နာယုတ်တလရတနာဖတ်တဝေဒနာလို့ဆိုပေမဲ့လို့ အောက်ဆုံးတစ်လုံးကိုကြည့်လိုက်တော့ဘာတွေ့ရတာလဲဆိုဒုက္ခသစ္စာဒါတွေ့ရတယ်အဲ့ဒါဆိုအဲ့ဒီဒုက္ခသည်အကြောင်းမဲ့သက်သက်ဖြစ်တာလားအကြောင်းကြောင့်အကျိုးဖြစ်တာလားအကြောင်းကဘယ်သူလဲဆိုတော့အဝိစာအဝိစာအကြောင်းခံပြီးတော့မှအဝိစာဆိုတဲ့သမုဒ္ဒယအကြောင်းခံပြီးတော့မှပြေဆုံးပံဒုက္ခဆိုတာဖြစ်လာတယ်နော် ပြေဆုံးမှဒုက္ခဆိုတဲ့ရတာအကြောင်းမဲ့တက်တက်လာအကြောင်းကြောင့်အကျိုးချက်အကျိုးဖြစ်တာလားအဝိစာလို့ပြောရင်အဝိစာနောက်မှာတဏှာပါပြီသားအဝိစာရှိရင်ရှိတဲ့နေရာတိုင်းမှာတဏှာရှိပါတယ်အဝိစာတဏှာတရားနှစ်ပါးလွန်မှုခံရပြီဆိုကြံတဲ့ကိလေသာဟာမဖြစ်ဘူးဆိုတာမရှိတော့ဘူးဖြစ်သွားပြီပြီအဲ့တော့ဘာလို့လဲဆို ကိလေသာဒီဘလောက်လဲဆယ်ပါးပေါ့ကိလေသာဘယ်နှပါးအဝိဇ္ဇာတဏအကြောင်းခံပြီးတော့မှအဲ့ဒီမှာဘာဖြစ်သလဲတို့အဝိဇ္ဇာတဏလို့ပြောရတာကဒါဒုဒ္ဒံနည်းနဲ့ပြောတာပေါ့အပိဓမ္မာနည်းနဲ့ကြတော့ကိလေသာလို့ဖြစ်သွားတယ်အဲ့ဒီကိလေသာကလောဘဒေါသမောဟမာနတိဋ္ဌိဝိသိကိစ္ဆာအဟိရိကနှုတ်တ္တပါဌိနမိတ္တ ကိလေသာဆယ်ပါးဒုက္ခဖြစ်အောင်ဖန်တီးသူကဘာတူလဲကိလေသာပဲဘောတန္တရာမှာဒုက္ခဒုက္ခမနေ့တုန်းကပြောခဲ့ပြီနော်မနေ့တုန်းကဒုက္ခအကြောင်းမပြောခဲ့ဘူးလားဒုက္ခတွေဒုက္ခတွေဒုက္ခတွေအတိတ်မှာလည်းပဲဒုက္ခမရောက်ခဲ့ဘူးလားပြေဆုံးပါမောဒုက္ခနဲ့မတွေ့နေဘူးလားဘာဒုက္ခလဲဝရတဲ့ဒုက္ခ နာရတဲ့ဒုက္ခတည်ရတဲ့ဒုက္ခအဲ့ဒီ73သောဘဝမှာတွေ့နေရတဲ့ဒုက္ခမှန်သမျှက
Badu jang khan dale du. Dile da jang khan bi pshita. Badu jang khan? Dazo dokha ma chok nyen chen de. Dokha ga ni lo miao chen de zun. Dile da beza ma dokha ga lo ma bo. Ba beza ma? Dega dokha ule be madi on pong. This is what my shini de doka ule, madi on pong. Waisa, tanasu de gileda, deyari ga ne bido. This is what my ne, anaga doka yopo druga ave, pandida pite. That's on doka pandishin ha gileda babe. Ero, doka ga lung yau chinesu, gileda go, peda ne on, juzan be po. Ba weda ne ame? Hey, kili dago beza mesure ka. Kili dago bane beza male sure ka. Nyane ma beza luyana. Kili dago? Panyan leze. Me nya punya. Me nya punya ne beza mesure ka jado. Tota badi me di banaban shid leze. Me di leva. Me banaban shi. Me di. To da ba di. Me. Takadagami me. Anagami me. Arahada me. To da ba di. Me ka. Bangili da. Beda da le sura ka. Techi ne. Visi geisha. Techi ne. Visi geisha. Gili da. Deya nabaku. Beda le do. Pakshi da da le. Abedandra. Dokhama. Look, Twan, see there. Padoka. A bed under a doka go lopo, teetine, wisigis out bedade. Bane bedadale, menya, pamele, toda badi, me, toda badi, metne, kilidago, bedale desu, a bed under a dokani, lopma, chete, teetine, wisigis out. Now, Dota, Ragane, Dota, Dota, Daluma Subasu. A beating beta daga, Dota. A Dota Gili Dago, Beta Nene, Swan An Shivi, Dota Gili Dago, Bane, Beta Dale Sureka, Daga, Dagami, Me Anagami, Me Benesin and Dale, Daga Dagami, Mene Anagami. Me, any nesin lung petanine swan ashima, doza gilida, petanima, doza gilida, beta do, pega, lumales, tu gedi quanabong, do karami, lume, tu gedi quanabonga, chayonide doka, eraga, bidan in the area doka, ure doka, nare doka, the area doka, e doka, lubongani, Chao nide doka. Nabi chauta ma. Yaoshi nide doka. Eri doka di. Ama ni action no mati umbo bia. Doka sura nyane jima tena. Gile da ga long pong tang. Gile da nyesi ne jin loka yi dio si ai. Nyan nyesi ne jin chok si ai. Dito ka adi nyan ne ni de suin. Gile da long pong kang. Gile da long pong kang de suin. Loka te ma. Dio ni umma pe. Gile da ga bio on pure hara govia. Kama vidu dura gong bando era suye. Doda sude gile da go. Peda neye. Peda ne lumale suye. Kama dugadi kwana bongwa. Tokari lume. No. Chane gile da ri si dire. Toma no le do. Panava chan lehi. Panava chan leha. Seva shire te zongba nao amma li. Chero dwetta zire, daru ma dwetta wo. An opu gong. Zongba nao do konaba chana vong. Edo konaba chane, eri jane konaba ga, vale se, loba ye, moha ye. Nao daku ga, mana ye. Nao daku ga, Don't take him about it.
ဝိဇိကိစ္စလည်းမပါတော့အာဟိရိကအနုတ္တပါဌိနာမိတ်တာအဲ့ဒါဒီဇန္နမောအဲ့ဒီခုနှစ်ပါးသောကိလေသာကိုဘာနဲ့ပယ်သတာလဲဆိုအရဟတမဲ့နဲ့ပယ်သတာဘာနဲ့အဲ့ဒါမှသာလေအထက်ဓမ္မဘုံမှာကြိုက်ရအောင်မယ်ဒုက္ခတွေအလုံးကနေလွတ်မြောက်ဒါဆိုလို့ရှိရင်32ဘုံကနေလွတ်မြောက်မယ်ပေါ့ဗျာ32ဘုံကနေကြိုက်ရောက်နေတဲ့ဒုက္ခအလုံးကလွတ်ခြင်းနဲ့ဆိုရင်ကိလေသာကိုအရှင်းအရှင်းပယ်သမယ်ပေါ့ဒါဆိုရင်တို့သူတော်ကောင်းတို့အခြားအရာတွေနဲ့တို့သူတော်ကောင်းတို့များစွာမသက်ဆိုင်သေးဘူးဘာကိလေသာကိုအရင်တတ်ဖို့လိုသလဲဆိုဒိဋ္ဌိနဲ့ဝိသိကိစ္စရကြည်အောင်ဒိဋ္ဌိနဲ့ဝိသိကိစ္စဆိုတဲ့ကိလေသာတရားနှစ်ပါးကိုအရင်ဆုံးပယ်သမယ်ဒိဋ္ဌိနဲ့ဝိသိကိစ္စဆိုတဲ့ကိလေသာတရားနှစ်ပါးကိုဘာနဲ့ပယ်သမလဲဆိုဉာဏ်နဲ့ပယ်သပါညာလေသောတာပတ္တိမေညာသောတာပတ္တိမေညာရဖို့အတွက်ဘာလို့ရတာလဲဆိုတစ္ဆာ၄ပါးတည်အောင်ကြံဘာ၄ပါးတစ္ဆာ၄ပါးတည်မှာသောတာပတ္တိမေဆက်ခွင့်ရှိတာဟုတ်ဗျအဲ့ဒီတစ္ဆာ၄ပါးတည်ဖို့အတွက်လက္ခဏာညာထင်အောင်ရှုဝါမယ်ပါညာထင်ဖို့လက္ခဏာညာထင်အောင်ရှုဖို့ဆိုတာဘယ်အပေါ်မှာလက္ခဏာညာထင်အောင်ရှုရမလဲဆိုခန္ဓာဘောမှာဘယ်ဘောမှာခန္ဓာအပေါ်မှာဟောဒီလက္ခဏာညာထင်အောင်ရှုဝမယ်ရှုဝမယ်ဆိုတဲ့အခါကျတော့ဘာနဲ့ရှုဝမှာလဲညာညာလို့ပြောထားပြီမဲ့လို့ညာလို့ပြောတဲ့အထက်မှာညာတစ်လုံးထဲတော့မဟုတ်သူရဲ့အခြေခံအထောက်အပံ့ရှိတယ်အလုံးပြည့်စုံပြောရမယ်ဆိုရင်မဲ့ကင်းပါတယ်လေဟဲ့မဲ့ကင်းဒီဘဏ္ဍာဘာရှိရှစ်ပါးမဲ့ကင်းရှစ်ပါးကသမာဒိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တာသမာအာရှိဝသမာဝေယမသမာသတိသမာသမာဓိမဲ့ကင်းဘဏ္ဍာဘာမဲ့ကင်ဆိုတာပယ်ရမယ်တရားလာပွားမယ်တရားလာပွားမပြီမဲ့ကင်ဘာကိုကြည့်ပြီးပွားမယ်ခန္ဓာကြည့်ပြီးပွားမယ်ကောင်းပါပြီဒီမဲ့ကင်ရှစ်ပါးဆိုတာမနေ့ခင်းတုန်းကဘုန်းကြီးတို့လောင်းစင်ကိုခြားပြတဲ့နေရာမှာမနေ့ခင်းတုန်းကလက်ဝဲလန်းလက်ရလန်းတို့မပြခဲ့ဘူးလားလက်ဝဲလန်းဆိုတာကလက်ရလန်းဆိုတာကကာမဒုက္ခလိကနူယောကလမ်းနောက်ပြီးတော့အတ္တကိလမထာနူယောကလမ်းဘာလို့မလဲအဲ့ဒါကလေဝဲလမ်းကာမတုကလိကနူယောကလမ်းကလေရလမ်းအတ္တကိလမထာနူယောကလမ်းကလေဝဲလမ်းအဲ့ဒီလမ်းစဉ်ဒီမာတဲ့လမ်းလားမာတဲ့လမ်းမာတဲ့လမ်းစဉ်ဘလုံးမရလန်းစင်လို့ပြောရတာလေဆိုသတ္တဒဒိဋ္ဌိအုတ်ရှိတဒိဋ္ဌိနဲ့ရှင်လို့ဗာဒိဋ္ဌိနဲ့ရှင်နေတာလေသတ္တဒဒိဋ္ဌိအုတ်ရှိတဒိဋ္ဌိဆိုတဲ့အဲ့ဒီဒိဋ္ဌိဆိုတာဟာတခြားလားကိလေသာလားသူသည်ဉာဏ်ရဲ့အဟံတာဖြစ်ပါတယ်ဟောဒီဒိဋ္ဌိကိုမခွာဘူးသတ္တရဒိဋ္ဌိအုတ်စီတဒိဋ္ဌိအဲ့ဒီသတ္တရဒိဋ္ဌိအုတ်စီတဒိဋ္ဌိလို့ပြောပေမဲ့တက်ခါရဒိဋ္ဌိမရှိဘဲနဲ့သတ္တရဒိဋ္ဌိအုတ်စီတဒိဋ္ဌိဖြစ်လာစရာအကြောင်းဒါဆိုလို့ရှိရင်သတ္တရဒိဋ္ဌိအုတ်စီတဒိဋ္ဌိဆိုတာအစိတ်နာမည်ကိုခွဲပြီးခေါ်တတ်တာမူရင်းတစ်လုံးထဲကြတော့ဘာလဲဆိုတက်ခါရဒိဋ္ဌိဒါဆိုဒိဋ္ဌိဘယ်နှမျိုးရှိသွားလဲအဲ့ဒါကလမ်းမာလာလမ်းမာလာဟိအဲ့ဒီလမ်းမာကိုရှောင်ရှားနေတဲ့စွာအားရှိမှလမ်းမာဆိုတဲ့မရှိမှပฏิပဒါလမ်းစဉ်ပေါ်ရောက်မယ်။ဘာလမ်းစဉ်ပါလဲ။ဒါမရှိမှပฏิပဒါလမ်းစဉ်ဆိုတာမအလေအလတ်လမ်းစဉ်ကိုပြောတာ။လဲဝဲလမ်းအစုံလဲမရောက်ရဘူး။လဲရလမ်းအစုံလဲမရောက်ရဘူး။အဲ့တော့လေဝဲလန်းလေးရလန်းနှစ်ခုထဲကနေပြီးတော့မှကြားတဲ့ကနေအလေတက်တက်သွားတဲ့လန်းကို
မရှိမှပြိပဒါလမ်းအဲ့ဒီလမ်းဒီတခြားလားမကင်လိုက်ဒါဆိုမရှိမှပြိပဒါလို့လမ်းစဉ်ဆိုတာကအဲ့ဒီမှာမကင်ရှစ်ပန်းကျင့်စဉ်နိလန်းကိုဖော်ပြတာဖြစ်တယ်ပေါ့ရှင်းလားဟဲ့အဲ့ဒီမကင်ရှစ်ပန်းဆိုတာဘယ်ရမယ်တရားလားပွားမယ်တရားလားကောင်းပြီတို့သူတော်ကောင်းအပေါင်းတို့အဲ့ဒီမှာပွားမယ်တရားဆိုဘယ်ဘော်ကိုကြည့်ပြီးပွားမယ်ခန္ဓာကြည့်ပြီးပွားဒီမက်ကင်မှာအလုတ်လောက်ရမယ်သူအလုတ်ဒီဒါဝန်တစ်ခုဖြစ်ပါတယ်မက်ကင်ဆိုတာကတော့မက်ကဆိုတဲ့သဒ္ဒါလာတာဖြစ်ပါတယ်မက်ကဆိုတဲ့သဒ္ဒါကဘာလဲဆိုရင်မက်ကဆိုတဲ့သဒ္ဒါကမြန်မာလိုရှင်းအောင်ပြောရင်ကိလေသာကိုပပြီးနိဗ္ဗာန်ကိုသွားတတ်လို့မဲမဲဆိုတာဘာလို့မဲလို့ခေါ်တာလဲကိလေသာမာရင်တော့ကစ္စတီတိမက်ကွန်ဒီလူလာတာဖြစ်ပါလေကိလေသာကိုပတ်ပြီးနိဗ္ဗာန်ကိုသွားတတ်တယ်ဒီတော့ပါကိုကြည့်ပြီးသွားခန္ဓာကိုကြည့်ပြီးသွားခန္ဓာကိုကြည့်တဲ့အခါမှာကိလေသာလည်းသာရမယ်ခန္ဓာကြည့်ပြီးတော့လည်းနိဗ္ဗာန်ကိုသွားမယ်ဒါဆိုရင်မက်ကင်ရဲ့အလုတ်ဒီဘယ်နှလုံးလဲအလုတ်နှလုံးလုံးမယ်သူမှာအဲ့ဒီမှာအလုတ်နှလုံးတပြိုင်နဲ့တစ်ချက်တည်းအလုတ်နှလုံးလောက်ရမယ်အဲ့ဒီမှာသူ့အလုတ်ကသူ့ဒါဝန်ယူရမှာကိလေသာကိုလည်းတတ်နိဗ္ဗာန်ကိုလည်းသွားဘာကိုကြည့်ပြီးသွားအဲ့ဒါကြောင့်မလို့သူ့တရားအလုတ်အားထုတ်တယ်ဆိုတာဘာလုပ်နေတာလဲဆိုတော့မကင်ဘွားတာခန္ဓာကြည့်ပြီးဘွားတာနော်ကောင်းပါပြီတို့သူတော်ကောင်းပေါင်းတို့တို့တွေတရားအလုတ်အားထုတ်တဲ့အချိန်ခါမှာကိလေသာကိုလည်းမပယ်သတ်နိုင်ဘူးနိဗ္ဗာန်ကိုလည်းသူတစ်ခါမှမျက်မှောက်မပြုဘူး။နိဗ္ဗာန်များစွာ၊ရက်ပေါင်းများစွာ၊လပေါင်းများစွာ၊ရက်ပေါင်း၊လပေါင်း၊နှစ်ပေါင်းများစွာအဲ့ဒီမှာသူတွေကနေပြီးတော့ကြင်ကြံကျူးဆောင်ဘွားများအထုတ်ခဲ့တယ်။ဒါပေမဲ့ဘယ်တော့မှမဲ့မဆက်ခဲ့ဘူး။နိဗ္ဗာန်ကိုဘယ်တော့မှမရောက်ခဲ့ဘူး။ဘာလို့တာလဲဆိုတဲ့အခါမက်ကင်ကနေနိုင်ပံကိုဖြောင်းဖြောင်းတန်းတန်းသွားလို့မရအောင်။ဘာလို့နိုင်ပံကိုဖြောင်းဖြောင်းတန်းတန်းသွားလို့မရတာလဲဆိုမက်ကင်ရဲ့အပေါ်မှာမက်ကင်ကနေပြီးခန္ဓာရှိကိုညံနဲ့ဆက်တိုက်ဆက်တိုက်တည်နေအောင်ပွားများအားထုတ်လို့မရနိုင်ဘူး။အခုတို့သူတို့ကောင်းတွေကနေပြီးတော့အားထုတ်ကြည့်သိတာပဲ။တရားထိုင်တာထိုင်နေတာထိုင်တာထိုင်တဲ့အခါမှာရှုပတ်နဲ့ရှုချက်အတဲ့များတာလားအတွေးများတာလားလာပြီဒီမှာအတွေးဘာလို့များတာလဲအဲ့ဒါကိုစဉ်းစားရမှာအတွေးများနေတယ်ဆိုလို့ရှိရင်ဘာလို့လဲဆိုရင်ညာအားကတက်လာเสียအကြောင်းမရှိဘူးအတွေးဆိုတာဟာတခြားလားကြီးလေတာလားကြီးလေတာကသူဖြစ်ချင်းတိုင်းဖြစ်နေတယ်လို့တော့မထင်နဲ့ကိလေသာကဘာလို့လဲဆိုတော့ကိလေသာကအာယုံယူမလို့ကိလေသာဖြစ်နေတာပြောစမ်းပြောစမ်းပါတော့ဒီနှစ်ခုပါအာယုံဖြစ်ပါတယ်ခန္ဓာကအရှုခံအာယုံမဲ့ကင်ကအရှုညာအာယုံနဲ့အာရမဏိကအရှုခံအာယုံနဲ့အရှုညာအာရမဏိကအာယုန်နဲ့အာရမဏိကဒီလိုရှိတဲ့အထက်မှာအတွေးဖြစ်လိုက်ပြီးဆိုတဲ့အချိန်ခါမှာဘာဖြစ်သွားသလဲဆိုတဲ့အခါမှာကြားတဲ့ကကိလေသာဝင်သွားတယ်ကိလေသာကသူဖြစ်ခြင်းလို့ဖြစ်ရတာလားဆိုအာယုန်ယူမလို့ကိလေသာဖြစ်သွားတာဘာယူမလို့တဲ့အာယုန်ကဒီမှာ2မျိုးရှိပါတယ်အာယုံဒီပရမအာယုံရဲ့ပညာအာယုံရကြအောင်တော့အရှုခံဆိုတဲ့ပရမအာယုံပေါ်မှာဘာလဲဆိုရင်ပညာဖုံးနေတယ်အရှုခံအာယုံပေါ်မှာအရှုညာဆိုတဲ့မက်ကင်၈ပါးပေါ်မှာဘယ်သူကဖုံးနေသလဲဆိုကြီးလေသာဘာကြီးလေသာလဲဒိဋ္ဌိကြီးလေသာအကိလေသာဘာလဲ။ကိလေသာနဲ့အဲ့ဒီမှာဒိဋ္ဌိနဲ့အော်
အမြန်နဲ့ဒိဋ္ဌိနဲ့ကဘာလဲဆိုရင်ဆန့်ကျင်ဖက်တခြားလဲဆန့်ကျင်ဖက်လားတာမာဒိဋ္ဌိနဲ့ဒိဋ္ဌိဒီဆန့်ကျင်ဖက်သူနှစ်ခုခံနေတဲ့အတွက်ကြောင့်တို့တွေတရားလောက်အားထုတ်တဲ့အခါမှာရှင်းရှင်းလင်းလင်းပိန်ပိန်ချာချာမသိနိုင်တာအဲ့တော့ဒါကအခြေခံလို့ပြောတဲ့အတိုင်းဘုန်းကြီးတို့ကနေပြီးတော့မှဒီမှာတာဝန်ယူရတာအရင်ဆုံးရှင်းတဲ့တဲ့အရာကိုရှင်းရတာအိုးတို့သူတော်ကောင်းတွေလည်းတရားနာတဲ့အခါပြင်းစရာကြီးလို့ပြောတာဒါကိုပြောတာဒီပညာဆိုတာပြောစရာမဟုတ်ဘူးပြင်းစရာကြီးအခုဒါတွေကိုတိတိကျကျမသိဘူးဆိုရင်တရားအလုံးအားထုတ်သလောက်ထီအောင်မရှိဘူးခန္ဓာပေါ်မှာညံရောက်ဖို့ကြားထဲမှာဘယ်သူခြားနေသလဲဆိုရင်ပညာနဲ့တိုက်ချင်ဖုံးနေတယ်ဘာနဲ့ဘယ်သူနဲ့ဘယ်သူဖုံးနေလဲခန္ဓာပေါ်မှာပညာဖုံးနေတာမာတိတ်ချီပေါ်မှာတိတ်ချီဖုံးအဲ့ဒီနှစ်ခုမခွာတည်၍သည်ဝိပဿနာရှုလို့မရနိုင်ဘူးကဲကောင်းပါပြီအဲ့ဒါဆိုရင်တို့သူတော်ကောင်းအပေါင်းတို့မနဲ့ခင်းတော့ကဘုန်းကြီးကနေပြီးတော့ဒီတိတ်ချီခွာဆိုတဲ့ဟာကိုအနေငယ်မပြောခဲ့ဘူးလားပြောခဲ့ပြီးပြီဖြစ်တဲ့အတွက်ကြောင့်ဒီနေ့ညနေပိုင်းကြတော့တို့သူတော်ကောင်းတို့ဒီပညာကိုခွာမခွာရမယ်ပညာခွာရမယ်ဆိုတဲ့အခါကျတော့ဒီပညာမခွာဘူးဆိုရင်အတွင်းထဲမှာမူလသဘောဝသဘောခန္ဓာကိုတိနိုင်စွာတိနိုင်စွာမရှိတဲ့အခါကျတော့အဲ့ဒါကိုသိဖို့ဆိုတာပညာခွာတာဖြစ်ပါလေပညာပညာမခွာဘူးဆိုရင်ပညာမခွာဘူးဆိုရင်ဘာဖြစ်တတ်သလဲဆိုရင်ခန္ဓာပေါ်ညံရောက်လို့မရဘူးဒါဆိုရင်မကင်ဝါလို့အားရှိရလားမရှိရင်ဝိပဿနာညံအင်အားမရှိရင်မညံဖြစ်เสียအကြောင်းရှိမလားကဲကောင်းပါပြီတို့သူတော်ကောင်းတို့အဲ့ဒါဆိုရင်ဒီဘာလို့ ਆ မှာလဲဆိုပညာခွာရမယ်တိုက်ချီခွာဘာနဲ့ပါခွာမယ်အရင်မကြည့်လားကြည့်တာလားပညာခွာမယ်ဆိုတဲ့အခါကျတော့ပညာဆိုတာဘာလဲလို့သိမှခွာလို့ရမှာပေါ့ပညာဆိုတာဘာလဲလို့သိမှဆိုတဲ့အခါတော့ပညာဆိုတာကအဲ့ဒီမှာသိစီချင်းလို့အဓိပ္ပာယ်ရတာဖြစ်ပါတယ်ပညာဆိုတာတခုတည်းသောအရာကိုအများကြီး꽌꽌ပြားပြားတည်သွားစေတဲ့အရာကိုအမျိုးမျိုးအစအစအများကြီးတည်သွားတာကိုတည်သွားစေတဲ့အရာကိုပညာအမျိုးမျိုးအစအစတည်သွားစေတာကိုပညာလို့ခေါ်ပါတယ်အဲ့တော့အဲ့ဒီပညာမှာနာမပညာတန္တနာပညာတမှုဟပညာကြားရကြတဲ့ကူကတရားကပြင်းစရာကြီးလာပြီပြင်းစရာမကောင်းဘူးလားကောင်းတော့ကောင်းပါလေဘာကောင်းသလဲပြင်းစရာကြီးနာမပညာတန္တနာပညာတမှုဟပညာအဲ့ဒီပညာတွေတန္တတိပညာဆိုပြီးတော့ဒီလိုအမျိုးမျိုးရှိတယ်နာမပညာဆိုတာသမထားတာသမထားတဲ့အရာသမထားတဲ့အရာဆိုတာကဘယ်လိုဟာလဲတကယ်ရှိတာမဟုတ်ဘဲနဲ့သမထားတာနာမပညာနာမည်ပဲရှိတယ်တကယ်မရှိဘူးအေးဘုန်းကြီးရှိမှတရားစခန်းဝင်ဖို့တဲ့ယောဂီတွေတော့တခါနှခါကြားဖူးပြီးသားတာတွေကဒါပေမဲ့အဲ့ဒီမဝင်ဖူးတဲ့ပုဂ္ဂိုလ်တွေမကြားဖူးလို့ပြောနေရတာနာမပညာဆိုတာအခုတနင်္ဂနွေတနင်္လာအင်္ဂါပုဒ္ဓဇာတပတိတောက်ကြစနေဆိုတာတကယ်ရှိတာလားရှိဘူးနေ့အလိုက်နာမည်သတ်မှတ်ထားတာပဲရှိတယ်အဲ့တော့နေ့အလိုက်နာမည်သတ်မှတ်ထားတဲ့ထိုနာမည်တွေကိုဘာအတွက်သတ်မှတ်ထားတာလဲဆိုတဲ့အခါအလုံးလုံးဖို့အတွက်သတ်မှတ်ထားတယ်တနင်္ဂနွေနေ့ဘာလုံးလုံးမယ်တနင်္လာနေ့ဘာလုံးလုံးမယ်အင်္ဂါနေ့ဘာလုံးလုံးမယ်ဗုဒ္ဓနေ့ဘာလုံးလုံးမယ်စသည်အားဖြင့်ဆနေနေ့ဆိုရင်ယုံပိုက်ရက်တနင်္ဂနွေရုံပိုက်ရက်တနင်္လာနေ့ယုံတဲ့အားမယ်အစရှိသည်အားဖြင့်ပေါ့နေ့အလိုက်အဲ့ဒီအလုံးလုံးဖို့သတ်မှတ်ထားတဲ့အရာကိုအဲ့ဒီတနင်္ဂနွေကတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူဇာတာပတိတောက်ကြဆနေဆိုတဲ့အဲ့ဒီနေ့ဒီအလုံးမလုံးရင်ဘာအကျိုးပေးတယ်အကျိုးဆောင်ရတယ်ဆိုတာမရှိဘူးရှိရလားအဲ့ဒီအကျိုးပေးတဲ့အကျိုးဆောင်ရွက်တယ်ဆိုတာအလောက်ပေါ်မှာမူတည်တယ်အဲ့ဒီနေ့ကမူတည်တာမဟုတ်ဒါပေမဲ့လို့အဲ့ဒီမှာမလုပ်လဲဆိုတာဒီတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဇာတာပတိတောက်ကြစနေဆိုတဲ့အဲ့ဒီခုနှစ်နေ့အထိအဲ့ဒီမှာဘယ်နေ့ပါအကျိုးပေးတယ်လို့ယူလိုက်ရင်တိုက်ချဖြစ်သွားတာ
အရင်သွားတယ်ဟာတနေ့ကနေနေ့ဘယ်အရသွားတယ်ဆိုရင်ဘာအကျိုးရမယ်ဘယ်အရသွားရင်ဘယ်လိုပြည့်စည်တတ်တယ်ဆိုတဲ့ဟာတခြားအယူလားဒိဋ္ဌိအယူလားဟာရှိတဲ့နံပါတ်ကိုအဟုတ်ထင်လိုက်တော့ဘာဖြစ်သွားတယ်ဒိဋ္ဌိပြန်ဒါဆိုလို့ရှိရင်ဒီပညာဒီဒိဋ္ဌိကိုဖြစ်စေတယ်ပေါ့ရှင်းလားပညာမခွာဘူးဆိုရင်ဘာဖြစ်နေမှာလဲဒိဋ္ဌိဖြစ်နေမယ်ဒီလိုဒီနာမည်ဆိုတဲ့အရာဟာသူ့ကိုအဟုတ်ရှိတကယ်ရှိအဲ့လိုထင်လိုက်ရင်ဒိဋ္ဌိဖြစ်သွားတယ်သဘောပေါက်ရလားဟုတ်တယ်ဆိုလို့ရှိရင်သူ့သူတော်ကောင်းအောင်တို့လောကမှာလောကအနေနဲ့တော့အဲ့ဒီဒိဋ္ဌိတွေကမတားမြစ်ပါဘူးလောကကြီးပွားကြောင်ထားပါတော့အဲ့ဒီမှာ night ဟိုနတ်ရွာအထိသူတို့မတားမြစ်ပါဘူးဘယ်အတွက်တမ်းနေသလဲဆိုတာဘုန်းကြီးတို့ကအခုပြောနေတာတခြားလားလွတ်မြောက်ရေးအတွက်ပြောနေတာလားလွတ်မြောက်ရေးအတွက်ချက်တော့အကြီးအကျယ်ဟန်တားတယ်နောက်ဆက်တယ်တန့်ွက်တယ်ဒါကြောင့်အကြီးကြီးလို့အဲ့တော့ဒီတိုးတွေကနေပြီးတော့မှအဲ့ဒီမှာတရားအလုံးတော့အားထုတ်နေပါရဲ့ဒါပေမဲ့လို့ဒီနေ့ကနေဘယ်ဖျောက်သွားပြီးဘယ်တော့မှရာတရားချီအောင်မှဖြစ်မယ်လို့ယူဆရင်ဒိဋ္ဌိမစင်သေးဘူးရှင်းပြီလားအဲ့ဒါကြောင့်မလို့အဲ့ဒီအယူအဆတွေမစင်ကြယ်ပဲနဲ့တရားအလို့အာထုံနေတယ်ဆိုရင်ဘယ်တော့မှဖြောင်းမရိုးထုံးစားမရှိဘူးရနိုင်စရာရှိပါမလားအဲ့ဒါကြောင့်ဒီတိတ်တိခွာယုံနဲ့မပြီးဘူးဒီညလည်းခွာရမယ်ဤအဲ့ဒီအပြင်တို့သူတော်ကောင်းအပေါင်းတွေလောကထဲမှာပီတင်ရှာတွေကဒါနဲ့အချိန်ပြုတ်ပြီးတော့မှပိရိရှာလောကမှာသူဟာနဲ့သူဘလို့ပဲဟုတ်နေပေမဲ့လို့တို့နိုင်ပါရေကြော်ရေးအလောက်ချတော့အကြီးမားဆုံးအန္တရာယ်ဖြစ်နေတဲ့အတွက်လိုက်နာရမှာလားရှောင်ချင်ရမှာလားအဲ့ဒါမသိလို့အနောက်နိုင်ငံကနေပြီးတော့မှလှုပ်လှုပ်လိုက်တာဟိန္ဒူပြမနာအယူဝါဒတွေဗုဒ္ဓဝါဒတွေရောက်လာတာဗုဒ္ဓဝါဒတွေရောက်လာပြီးတော့စီဒီဘုရားတွေဒီထားကိုးကွယ်တာတောင်းမှဟေးအဲ့ဒီမှာဂျူရှိလုံဖျားဆိုပြီးတော့လာတယ်ဟုတ်လားဂျူရှိလုံဖျားဘာလို့လဲဒိဋ္ဌိအင်အားကြီးအောင်လို့လုပ်ပေးတာဂျူရှိလုံဖျားဆိုတာအဲ့ဒီမှာဘာဆိုလဲကြည့်ပေါ့သူကိုတနေ့ကတွေ့တာဆိုရင်အရှိမြောက်ထောင်ရှာသွားပြီးတော့နေရရွေ့ရသေးတယ်နေရရွေ့ပြီးတော့ဖျားလို့ပဲဖျားဆိုတာဘာလို့လဲဆိုဖျားကိုကိုွယ်တာဆိုတာတခြားလားဂျူရှိလို့လားပါဂျေဇူးရှိတာလဲဆိုတစ္ဆာတရားဟောပြတတ်တဲ့ဂျေဇူးရှိတယ်။ဒါပေမဲ့ဂျေဇူးရှိလို့ကိုးကွယ်တာမဟုတ်တော့ဘဲနဲ့ကိုယ့်အတွက်အကျိုးစီးပွားရဖို့ကိုးကွယ်တယ်ဆိုတော့ဒီဘုရားကိုးကွယ်နည်းကမမှန်တော့ဘူး။မာနေပြီ။ရှင်းလား။ဒါဆိုဒိဋ္ဌိမကွာတဲ့အဲ့ဒီပြညာမကွာဘဲနဲ့အဲ့ဒီမှာကိုးကွယ်ယုံကြည်မှုသည်ဘုရားကိုကိုးကွယ်တယ်ဆိုတာဘုရားဆိုတာကဒီသစ္စာလေးပါးတရားကိုဟောပြတတ်လို့ကိုးကွယ်တဲ့ဖယားကိုဒနင်းကနွေတောင်းဖယားအင်္ကာတောင်းဖယားယူစီရလူသေးလားသစ္စာဟောပြတတ်လို့ဂျေဇူးရှိလို့ကိုးကွယ်တဲ့ဖယားကိုအဲ့လိုယူချင်စရာမလိုတော့ပါဘူးဗျာအခုကအဲ့လိုယူချင်နေတယ်ဆိုကြတဲ့ကပညာတမချက်ကိုအဟုတ်ထင်ပြီးတိုက်ချိကပြီးကိုးကွယ်တာဖယားကိုးကွယ်တာတောင်းတိုက်ချိနဲ့ကိုးကွယ်တာဒိဋ္ဌိတဲ့ကိုယ်ပဲတော့ဒုသူတော်ကောင်းတွေဘာဖြစ်သွားသလဲဆိုတဲ့အခါကျတော့အဲ့ဒီမှာမေညာဖုန်ညာအတွက်အန္တရာယ်ဖြစ်သွားတာပေါ့ဗျာ။ကောင်းပါပြီအဲ့ဒါကနာမပညာရကြည်အောင်။တမထားတဲ့အရာကိုအဟုတ်ထင်ရင်ဘာဖြစ်တယ်ဒိဋ္ဌိဖြစ်တယ်။ဒါဆိုတင်းင်းကလေးတင်းင်းလိုက်အင်္ဂါပုတ္တခုဇာတပတိတောက်ချစနေဆိုတာအကျိုးပေးတာဆုပ်ယုတ်တာရှိသလား။မရှိဘူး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 ။လုံးဝအကျိုးပေးတာလည်းမရှိဘူး။ဆုံးသွားတာလေမရှိဘူးအကျိုးပေးတယ်ဆုံးရောက်တယ်ဆိုတာကကောင်းတာလုံမှကောင်းကျိုးပေးတယ်မကောင်းတာလုံတော့မကောင်းကျိုးပေးတယ်အလုတ်ပုံအလုတ်နဲ့ဆက်ဆက်တယ်နေ့ဒီအတိကလားအလုတ်ဒီအတိကလားအေးဒီအမြင်ချင်းစင်ချင်းမရမယ်ဟဲ့ဒုသူတော်ကောင်းတော့အဲ့ဒီကနေပြီးတော့ဒါနာမပညာပေါ်မှာမရှိတာကိုအရှိလို့သမုတ်ခေါ်ဝေါ်ထားတဲ့အရာကိုအဟုတ်ထင်ဒိဋ္ဌိဖြစ်တဲ့အတွက်ကြောင့်အဲ့ဒီနာမပညာကိုလည်းပဲခွာရမယ်ဒါနာမသက်သက်သတ်မှတ်တဲ့အရာပဲလို့သဘောထားနားလည်ရမယ်နော်နောက်တစ်ခုကဘာလဲဆိုတော့တာနာပညာဘာပညာဘာလဲတန်တာနာပညာဒီခဏလောက်
အဲ့တော့တန်တာနာပညာဆိုတာကဘာလဲဆိုရင်ဘုံတန်တာအလိုက်သတ်မှတ်ထားတဲ့အကြောင်းပြောတာတရားဆက်ဆက်တရားခဏတည်းဖြစ်တယ်တန်တာနာပညာဆိုတာဘုံတန်တာကိုလိုက်ပြီးတော့သမုတ်ထားတဲ့အရာပြောစမ်းပြောစမ်းပါလို့ဟာဘုံတန်တာလိုက်ပြီးဆိုတော့ဒီမှာကြည့်ပေါ့တဲ့မဲ့အရာဆိုရင်ဒီအခုလက်ရှိအပေါ်ကနေထီတင်ထားတဲ့ဘုံရှင်ပြတ်တာတွေတတ်ထားတော့ဒါဓမ္မယုံဒါသာသနာအဆောက်ဦးဆိုပြီးတော့ဒီလူသတ်မှတ်တတ်တာဒါသတ်မှတ်ချက်ပဲပေါ့တကယ်ရှိတယ်မဟုတ်ဘုံတန်တန်ကိုလိုက်ပြီးတော့မှဒီမှာရှိတဲ့အုတ်အဲအုတ်တွေအင်္ဂတွေတွေသဲတွေကနေပြီးတော့မှအဲ့ဒီမှာဒီဓမ္မယုံဆောက်ဆောက်တာမဟုတ်ပဲနဲ့အိမ်ဆောက်လိုက်ရင်အိမ်မဖြစ်တော့ဘူးလားဟာဒီအုတ်အင်္ဂတိသဲတွေကနေပြီးတော့မှဘာလို့လဲဆိုရင်ဆရာဆော့လိုက်ရင်ဘာဖြစ်သွားမလဲဟာစီဒီတယ်လိုက်ဘာဖြစ်သွားမလဲဟောတော့ဆိုလို့ရှိရင်ပုံသဏ္ဍာန်အလိုက်ဒီအုတ်အင်္ဂတိဆိုတဲ့အရာကိုပုံသဏ္ဍာန်ကိုလိုက်ပြီးတော့မှသတ်မှတ်ထားတဲ့သဘောရှိတယ်မူရင်းကဘာလဲဆိုတော့အုတ်ရဲ့သဲရဲ့ပြိလိုက်ရဲ့အင်္ဂတိရဲ့အဲ့ဒါလို့မဟုတ်လားကောင်းပါပြီအဲ့ဒီပုံသဏ္ဍာန်လိုက်မူရင်းကတခုတည်းကိုအမျိုးမျိုးခေါ်နေကြတယ်အဲ့ဒါကိုတို့ဥပမာနဲ့ပြောရမယ်ဆိုရင်ဟုတ်ရှင်စီတုံတုံရှိတယ်ပေါ့ဗျာအဲ့ဒီရှင်စီကိုအယုတ်ခေါ်တတ်တဲ့ပုဂ္ဂိုလ်တွေကနေပြီးတော့ဒီမူရင်းရှင်စီတစ်ခုကိုသူ့ပုံစံမျိုးမျိုးထူပြီးတော့မှကြည့်ရှင်တူတော်ထူလိုက်တယ်ဆိုရင်လေရှင်မဟုတ်တော့ဘူးရှင်တူတော်ပုံဖြစ်သွားတယ်အဲ့တော့ရှင်တူတော်လို့ခေါ်လိုက်တာပါပဲအဲ့ဒါကိုနိုင်ယုတ်လောက်လိုက်မယ်ဆိုရင်ဒီရှင်စီကနေနိုင်ယုတ်လောက်လိုက်ရင်ဘယ်လိုဖြစ်သွားလဲနတ်လောက်ခေါ်သွားတယ်အဲ့ဒီရှင်စီကိုပဲယမင်းယုံလေးလောက်လိုက်ရင်ယမင်းယုံအဲ့ဒီရှင်စီကိုပဲဘီလူယုံလောက်လိုက်ရင်ဟောအဲ့ဒီရှင်စီကိုပဲနောက်ထပ်ဗာလဲဆိုဥခွက်ပကံလေးလောက်လိုက်ရင်ဟောပုံသဏ္ဍာန်အလိုက်နာမည်ခေါ်သွားတာတကယ်ရှိတာကဘာတူလဲဆိုရှင်စီထုန်နီတူစာပဲပေါ့မိမိတို့ရဲ့ဘဝခန္ဓာမှာလဲထုန်နီတူစာပါပဲလူရင်းကတခုပဲရှိတယ်အဲ့ဒီရှိတဲ့တခုကဗာလဲဆိုသင်္ခါရရဲ့သဘောပြန်ဆောင်ပြောဆောင်ပါလေအဲ့ထက်ပုံပြီးအခြေချက်ပြီးပြောရရင်ယုံနေနာဘာနဲ့ဘာပဲရှိတယ်လဲဟုတ်အဲ့ဒါကိုပဲအပေါ်ကပုံသဏ္ဍာန်အမျိုးမျိုးပြောင်းပြီးတော့မှရှင်းရှင်းမျောမျောသွားတဲ့ကောင်ကိုငွေလို့မခေါ်ဘူးလားဟာအဲ့ဒီကနေအခြေလေးချောင်းအမိထောင်သွားတဲ့ကောင်ကိုခွေးလို့ခေါ်ဟာနဘူပါတဲ့အကောင်ကိုနွားဟုတ်လားအမျိုးမျိုးမခေါ်သွားဘူးလားတခြားလားနာအဲ့ဒီနာမည်တွေဟာပုံသဏ္ဍာန်လိုက်ပြီးခေါ်သွားသလားအဲ့တော့မူရင်းဒီတခြားလားယုံနာလားဒါမဲ့ယုံနာလို့သိတာလားအမျိုးအမည်လိုက်ပြီးသိသွားသလားအဲ့ဒီဒီအဲ့ဒီယုံနာကိုပဲဘာဖြစ်သလဲဆိုတဲ့အခါကျတော့အဲ့ဒီမှာဒီပုံသဏ္ဍာန်ခွဲတာနဲ့အဲ့ဒီမှာကာကာရရမမမမသွားသူကိုရောက်ချဟုတ်ဘူးလားပျော့ပျော့ပြောင်းပြောင်းနွဲ့နွဲ့နှောင်းနှောင်းသွားသူကိုမိမဟာဘယ်အရွယ်ဘလို့ရှိတာကိုလူကြီးကလေးဟောတတ်မှတ်ချက်တွေတတ်မှတ်ချက်တွေအဲ့ဒါဒီပုံသဏ္ဍာန်လိုက်ပြီးတတ်မှတ်သွားတဲ့အရာကိုသန္တာနာပညာအဲ့ဒီသန္တာနာပညာကိုလည်းအဟုတ်ထင်ရင်ဘာဖြစ်တယ်ကောင်းပါပြီအဲ့ဒါဆိုရင်ပညာကိုအဟုတ်ထင်ရင်ဘာဖြစ်တယ်ဒိဋ္ဌိဒါဆိုတော့ပညာတစ်ခုကဘာလဲဆိုရင်သမုဟာပညာအခုပညာအမျိုးမျိုးပြောနေတယ်နော်နာမတည်းပညာကဘာတဲ့တော့နာမပညာအကောင်ထယ်ပြเสียရှိရလားအကောင်ထယ်တွေတရတွေတန်တန်နေပုံဟန်နေနမိတ်တွေပြเสียမရှိဘူးအဲ့ဒီနမိတ်တန်တန်ပြเสียမရှိတဲ့အရာကိုအဲ့ဒါကိုဘာလဲနာမအဲ့ဒီအပေါ်မှာအဲ့ဒီပုံသဏ္ဍာန်ကိုလိုက်ပြီးသတ်မှတ်သွားတဲ့အရာကသန္ဒာနာပညာအဲ့ဒီအရာကိုလိုက်ပြီးတော့မှဗာလဲဆိုလို့ရှိရင်အဲ့ဒီမှာအဲ့ဒီအပေါင်းအစည်းတစ်ခုထဲပဲရှိတာကိုအပေါင်းအစည်းတစ်ခုထဲပဲအများကြီးကိုတစ်ခုထဲပေါင်းထားမယ်လို့ယူဆတယ်အများကြီးပေါင်းထားမှတစ်ခုထဲဖြစ်တာမြတ်ကြီးပေါင်းထားမှတစ်ခုတည်းဖြစ်တဲ့အရာကိုအဲ့ဒီတစ်ခုတည်းကို
တင်စားပြီးတော့ခေါ်ဝေါ်ထားတဲ့နာမည်ကိုအဟုတ်ရှိတကယ်ရှိလို့ထင်ရင်လည်းပဲဒိဋ္ဌိဖြစ်ပါတယ်။အောက်ပါပြီ။တို့ဥပမာနဲ့ပေးရမယ်အဲ့ဒါအလုံးပေါင်းမှတစ်ခုဖြစ်တယ်။အဲ့ဒီတစ်ခုဒီတင်စားတဲ့နာမည်နောက်ဒုတိယနာမည်။အဲ့ဒီနာမည်ဒီဘာလဲဆိုပညာ။ဘာပညာလဲဆိုသမုဟာပညာ။ဘာပညာမလဲအဲ့ဒီသမုဟပညာဆိုတဲ့အရာကိုတို့ဥပမာနဲ့ပြရမယ်ဆိုရင်ဟိုခဲစိမ့်တော်နေကြည်ဟောဒီတောင်ကြီးမျိုးဆိုတာဖြူဖြူဝိုင်းဝိုင်းအုပ်စုတစ်ခုကြီးอ่ะတောင်ကြီးမျိုးဆိုပြီးတော့ရှိတယ်တွေ့ရတယ်ဝေးနေလမ်းကြည့်လိုက်တဲ့အခါအေးအဲ့ဒီခဲစိမ့်တော်ကနေရှင်းလာတယ်ဒီတောင်ကြီးမျိုးထဲဝင်လိုက်တယ်မျိုးထဲဝင်လိုက်တဲ့အခါတောင်ကြီးမျိုးဆိုတာမတွေ့ရတော့တောင်ကြီးမျိုးမရှိတော့ပျောက်သွားပါရတွေ့ရတာလေလမ်းနေတွေ့ရတယ်ဈေးတွေတွေ့ရတယ်အိမ်နေတွေ့ရတယ်ယုံနေတွေ့ရတယ်ချောင်းနေတွေ့ရတယ်အဲ့ဒါတွေပဲတွေ့ရတယ်တောင်ကြီးမျိုးဆိုတာမတွေ့ရတော့မရှိရတော့အဲ့တော့ဘာလုပ်လဲဆိုတော့အီးဒီပေါင်းစုထားတဲ့အရာတွေကိုဝင်ကြည့်သွားရင်မူလနာမည်ပျောက်သွားတယ်သဘောပေါက်လားဒါဆိုမူလကနာမည်ကမူလကိုမရှိလို့ပျောက်သွားတာပေါ့ရှိရင်ပြောက်เสียကြောင်ထုံနေတူစွာပဲတို့ရဲ့ခန္ဓာကိုယ်မှာလည်းပဲကြည်အောင်းလုံးတကောင်လုံးကိုကြည်လိုက်တဲ့အခါကျတော့ဘာလဲဆိုလူလို့ခေါ်ဘယ်လိုခေါ်လဲလူလို့ခေါ်တဲ့အရာကိုအဲ့ဒါအောင်းလုံးပေါင်းစည်းထားတဲ့အရာကိုတစ်ခုတည်းတင်စားပြီးတော့ခေါ်ထားတာအဲ့ဒါသမုဟပညာလို့ခေါ်ပါတယ်အဲ့ဒီကနေလူဆိုတဲ့ဟာအစိတ်အပိုင်းတစ်ခုစီခွဲထုတ်ပြီးကြည်လိမ့်32ခုတတာကိုခွဲထုတ်လိုက်ကြည့်ပါရမတ်ကိုမပြောသေးဘူးပညာကိုပဲပြောပါသေးတယ်နော်ဒီတော့32ခုတတာခွဲထုတ်ကြည့်လိုက်တော့စပင်းငွေငင်းခြေသေးလက်သေးသွားအည်ထူအည်ပါအသာအကျော်အယူယူတွင်ကျင်ရှိအညို့နှလုံးအဆုတ်အဖျင်းဥသိမ့်ဥမအစာဟောင်းအစာသည်ဒီသွေးချွေးတလိုက်နာတထွေကျင်ရဲ့အစရှိတရားချင်းပေါ့နော်32ခုတတာကစပင်ကိုပဲလူလို့ခေါ်တာဟုတ်ရဲ့လားမွေးငင်းလူခေါ်တာဟုတ်ရဲ့လားခြေသေးလက်သေးသွားအည်ထူအည်ပါကိုခေါ်တာဟုတ်ရဲ့လားအယူတွေယူရင်းချင်းစီတွေကိုလူခေါ်တာဟုတ်ရဲ့လားလူဆိုတာဘာလို့လူခေါ်တာလဲဆို32ခုတတာပေါင်းစည်းထားတာလူလို့ခေါ်တယ်အခေါ်တက်တက်ပဲရှိတယ်တခုစီတပိန်းစီတပိန်းစီတပိန်းစီခွဲထောက်ပလိုက်ခြင်းလူဆိုတဲ့ပုံသဏ္ဍာန်ပျောက်သွားတယ်ဒါဆိုလူဆိုတာအပေါင်းရဲ့အမည်ကိုတင်စားပြီးတော့ခေါ်ထားတဲ့နာမည်ပဲပေါ့တကယ်ရှိရလားမရှိပါဘူးမရှိဘူးမရှိဘူးသဘောပေါက်ရလားဟဲ့သဘောမပေါက်လို့မရဘူးသဘောမပေါက်ရင်ရှေ့ဆက်ဟောလို့မရဘူးဒီတော့လူဆိုတာတင်စားပြီးတော့ခေါ်ထားတာတကယ်ရှိတာမဟုတ်ဘူးတကယ်ရှိနေတဲ့အရာက32ခုတတာပါတယ်လေဟဲ့အဲ့ဒီ32ခုတတာဆိုတဲ့အရာဟာလည်းပဲအတွင်းထဲမှာတတ်သဘောမရှိရင်မဖြစ်နိုင်ဘူးဘာသဘောရှိမှဖြစ်နိုင်တယ်လဲဆိုတတ်သဘောဘာသဘောတတ်ဆိုတာအတွင်းထဲမှာတတ်လို့ပြောချင်းတဲ့ตัตติบ่ครับตัตติบาได้เลยเฮ้ยบาตัตติเลยสิยุคตัตตินันตัตติပြောကြည့်အောင်เฮ้ยสมัยมวยเฉยแต่เล็ดแต่ทวายีทุยีบาอ้าจ่ออยู่ยูด้วยจินสิဆိုတယ်ไอ้นี่อะหยาดิရှိနေခြင်းဟာตัตติရှိနေလို့บาตัตติเลยสออแฉนตัตติบาตัตติအတွင်းထဲမှာအချိန်သက်တည်းအဟောင်းပြတ်တိဖြစ်နေရှင်ရှက်နေတယ်ရှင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 ်အဲ့ဒီအချိန်သက်တည်းကဘာနဲ့တူသလဲဆိုတဲ့အခါဘက်ထရီအိုးတဲ့ကဘက်ထရီရဲ့ဆွာအားလို့ပါပဲပကတိမျက်စိနဲ့မြင်လို့မရဘူးသူ့ရဲ့မူရင်း။နောက်ဒီအခုလျက်စိစီးလိမ့်နေဝါယာကျိုးတဲ့ကနေလျက်စိစီးလိမ့်လို့ပါပဲပကတိမျက်စိနဲ့မြင်လို့အဲ့ဒီမြင်ချင်းနဲ့ဆိုရင်ဘာလို့ရတာလဲမီတာနဲ့ထောက်ပြီးတိုင်ရတယ်။
အဲ့ဒီဘက်ထရီဦးထဲကနေဘက်ထရီပါဝါဆွမ်းအပ်လောက်ရှိတယ်ဆိုတာကသူကနေပြီးတော့ဩမီတာနဲ့ထောက်သိမ်းကြည့်မှရတယ်ရက်စီရဲ့စီးလိမ့်နေသူဘလောက်ရှိတယ်ဆိုတာအဲ့ဒီမီတာနဲ့ထောက်သိမ်းကြည့်မှသိရတယ်အခုလည်းပဲအဲ့ဒီမူလပဂတိရှိနေတဲ့တတိသဘောတည်ဘာနဲ့မှသိလို့ရတာလဲဆိုညာနဲ့မှသိလို့ရတယ်ဘာနဲ့မှသိလို့ရတယ်ဘာမှပြီအဲ့ဒီမှာညံဆိုတဲ့မီတာနဲ့ထောက်ထိမ့်မှပြီးလို့ရတယ်အဲ့ဒီတတ်တတိရှိနေလို့ဟောဒီ32ခွတ်တာသာဆိုတဲ့အရာတွေ32ခွတ်တာသာတွေဆိုတဲ့အရာတွေဟာရှိနေတာတတ်တတိမရှိရင်32ခွတ်တာသာသူ့ဟာသူစပိန်လဲမရှိဘူးမွေငင်းလဲမရှိဘူးဒီခန္ဓာကိုအစိတ်အပိန်းတွေဟာအဲ့ဒီအတွင်းထဲကတတ်တတိဒဏ္ဍာရီရှင်းရှင်းပြောရတော့ဒီဆုံးအဘိုးရှင်ပါပါဘာပါလဲတီဇောရဲ့တတ္တတိတွေဘာတီဇောလဲဆိုကမ္မစာတီဇောပြောစမ်းအဲ့ဒီအရှင်တတ္တိနဲ့ရှိနေတဲ့ထိုအပူငွေတွေရှိနေလို့တို့တွေဒီ32ခုတ္တသတွေပေါင်းစည်းပြီးရှင်သန်ခွင့်ရနေတာအဲ့ဒီအတွင်းထဲကတတ္တတိစွမ်းအားသာမရှိဘူးဆိုရင်ရှင်သန်လို့ရှင်သန်လို့မရတော့ဘူးဒါလေလားဟဲ့ရှင်မလို့မရတော့ဘူးဆိုတဲ့အခါဟုတ်မဟုတ်ဆိုတာအတွင်းထဲမှာတတ်တတိစွမ်းအားတွေပြည့်စည်သွားတဲ့လူတွေတယောက်ဆိုရင်ဘယ်နည်းထားလို့ရမလို့သုံးလေးချက်ဆိုရင်ပေါက်ပွားသွားမှာပေါ့ရှင်လည်းဟဲ့အဲ့ဒါဆိုတုတ်တန်တန်မှဘုန်းကြီးကဘာလို့ဒီလောက်ပြောနေရတာလဲဆိုအတိတ်ကပါလဲဆိုတဲ့အချက်ကိုရှားနေတာအဲ့တော့အပေါ်ကနေပြီးတော့မျက်စိနားနှာခေါင်းရှာတနည်းအားဖြင့်အဲ့ဒီမှာ32ခုတာသတိအတိတ်ကလာလူဆိုတဲ့အကောင့်ထဲတရကြီးကအဓိကလားအရှင်တတ္တိကအဓိကလားအဲ့ဒီအရှင်တတ္တိရဲ့အဓိကဖြစ်တဲ့အရှင်တတ္တိကမူလပတ္တနတဘဝရဲ့သဘောဖြစ်တယ်ဒါကိုပြောချင်တယ်နော်မူလတဘဝပဂတိတဘောပြောကြည့်အောင်မူလတဘဝပဂတိတဘောကဲကောင်းပါပြီဗျအဲ့ဒါဆိုသူတရားလောက်အားထုတ်တယ်ဆိုတာဟာအဲ့ဒီမူလတပဝပဂတိအရှိသဘောကိုညာရောက်အောင်သွားတာမူလတပဝပဂတိအရှိသဘောကိုညာရောက်အောင်သွားတာညာရောက်အောင်သွားတာမူလအရှိကိုသိအောင်လုပ်ရတယ်ဗောဗျာတစ်လုံးတည်းရှင်းအောင်ပြောသားဗါလဲမူလအရှိကိုသိအောင်လုပ်တာအဲ့ဒါတခြားလားတရားလုံးနေတာဒါဆိုမူလအရှိကိုပြီးဖို့ဆိုတာဘာနဲ့ဘာခွာဒီညာနေတိုက်ချစ်ခွာဘာနဲ့ဘာခွာရမလဲဟောဒီညာနေတိုက်ချစ်ခွာလိုက်တဲ့အခါကျတော့မူလတဘဝပဂတိအရှိကိုကြံတာပေါ့ဗျာရှင်းရလားဟဲ့တဘောပေါ့တယ်နော်ဘုန်းကြီးပြညာပြညာပြညာလို့ပြောလာတယ်ဟာအဲ့ဒါတကယ်အရှိမဟုတ်ဘူးအဲ့ဒီအရှိမဟုတ်တဲ့အရာကိုတကယ်လို့ကျင်ပါဖြစ်တယ်ဒိဋ္ဌိဖြစ်တယ်ဘာဖြစ်သွားတာလဲဒိဋ္ဌိနဲ့နိဗ္ဗာန်သွားလို့ရရလားဟောလုံမြောက်ခွင့်ရရှိရလားဒါဆိုရင်အဲ့ဒီလုံမြောက်ခွင့်ရှိခြင်းနဲ့ဆိုရင်ဘာကိုဖယ်ရှားတယ်ဒိဋ္ဌိကိုဖယ်ရဒိဋ္ဌိကိုဘာလုပ်ရလဲဟာဒိဋ္ဌိဖယ်ခြင်းနဲ့ဆိုရင်ဘာကိုဖယ်ရမလဲပညာကိုခွာရမလဲပညာခွာမှဒိဋ္ဌိခွာမှရှင်းရလားဟဲ့ဒါဆိုအဲ့ဒီပညာခွာတိတ်တိခွာလိုက်တဲ့အခါကျတော့မူလအရှိကိုဉာဏ်နဲ့သိရောစံပြောစမ်းပါလို့ကဲပြောလို့ရသွားပြီမူလရှိတာကအရှင်တတ္တိနဲ့ရှိတယ်ဘာတတ္တိနဲ့ရှိတယ်ဟာရှင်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 အဲ့ဒါကိုတို့ဗုဒ္ဓကနေပြီးတော့မှသူ့ကိုယ်တိုင်ရှာတွေ့ခဲ့တဲ့ဤပညာနဲ့ရှာခဲ့တာမင်းရှိမှပฏิပဒာနီလန်ကြကြရှာလိုက်တဲ့အခါကျတော့မူရင်းမှာတလောကလုံးအချင်းချုံပြီးကြည့်တော့ဓလုံးပဲရတယ်အဲ့ဒီအရှိန်တတ္တိနဲ့ဖြစ်နေတဲ့အရာတွေသင်္ခါရရဲ့တဘဝပြောကြည့်အောင်လွတ်မြောက်ခြင်းနဲ့ဆိုရင်ဓလောကလုံးတစ်ခုတည်းအချင်းချုံအချင်းချုံပြီးတော့အဲ့ဒီချုံထားတဲ့အချင်းပေါ်မှာညာနဲ့အသေးစိတ်ခွဲထုတ်ပြီးတော့မှအဆုံးရောက်အောင်သွားလို့ရမှာဒါလွတ်မြောက်ခြင်းရဲ့လမ်းစဉ်
နော်သဘောပေါ်ရလားဟဲ့ကောင်းပါပြီအဲ့ဒီအခုအချိန်တက်တိအချိန်တက်တိလို့ဖြစ်နေတဲ့အရာတွေအခုဘုန်းကြီးချွေးထွက်နေပြီခန္ဓာတော်မှာစောစောနှစ်တုန်းကဆက်ကပိတ်ချပိတ်ချဖြစ်ဘုန်းကြီးအတန်းလည်းဆက်တအားကြင်ရဖြစ်တယ်ဘုန်းကြီးအတန်းဒေါက်တာနာဆက်သမားမကြင်တော့ဘူးမျက်စိလဲတယ်အသားကွက်တက်တက်ဆိုတော့လုံးလုံးတုတ်တုတ်မဟုတ်နေဘူးဒါကြောင့်မိအင်အာမတိဘူးဆိုအဲ့ဒီဆက်ကြင်သမားမျက်စိလဲသွားအဲ့တော့ဘုန်းကြီးကလည်းပဲအဲ့ဒီမှာဆက်ကင်သမားမကောင်းရင်ဟောလို့မရဘူးပိုက်ချလာတယ်အဲ့ဆိုစကလုံးကဟိုစီစဉ်ထားတာတမျိုးထွက်သွားတာတမျိုးဖြစ်နေတယ်အဲ့တော့အခုအရင်ရေးကြည့်ပါလေဆက်အရေးကြည့်တယ်ဘာလို့လဲဆိုတော့ဤပညာဖြစ်လို့နားတဲ့လူလည်းပဲတစ်စိတ်မှမှနာနေမှဘုန်းကြီးတို့ဒီလိုဟောရတာကညနေပိုင်းဟောရတဲ့တရားတော့မဟုတ်ဘူးဒါတွေကမနေ့ကရင်ဟောရတာနော်တိုးတော့လည်းပဲတိုးသူတော်ကောင်းတွေကိုအဓိကသိစေချင်တာဟာဒါတွေနိပညာတွေကအဓိကသိစေချင်တာဘာလို့လဲဆိုတဲ့အခါသူတော်ကောင်းတို့တရားနာခဲ့တာလေလည်းပဲစောစောနှစ်တုန်းကဘုန်းကြီးပြောခဲ့ပြီးပါပြီညားခဲ့ပြီးပြီသဘောလဲပေါက်ခဲ့ပြီးပြီတို့တော်လည်းပဲဒီနေ့တို့သူတော်ကောင်းအပေါင်းတို့အနေအားဖြင့်ဘုက္ကုရှာတော်ဘုရားကြီးတရားကိုနာနိုင်ဖို့ဆိုတဲ့အနေထားမှာကျင့်နိုင်ဖို့ဆိုတဲ့အနေထားမှာဘုန်းကြီးတို့ကနေပြီးတော့မှအခုအခြေခံပေးရတာဘာလို့အခြေခံပေးရတာလဲဘုက္ကုရှာတော်ဘုရားကြီးရဲ့တရားအခြေခံမှာပါအခြေခံပါလို့မပါတာမပါဘူးလို့ပြောရတာလေဆိုတဲ့အခါဟိုခွေထဲမှာဖမ်းထားတဲ့အရာတွေပဲလိုက်မိတော့တယ်အခြေခံပိန်းဆိုင်ရမှာခွေထဲမဖမ်းမိခဲ့ပါဘူးဘုက္ကုရှာတော်ဘုရားကြီးရဲ့တရားဒေသနာတော်ဒီဘုက္ကုရှာတော်ဘုရားကြီးဟောလို့ဒီနေ့နေ့နေ့ကြာမှခွေတွေဖမ်းမိတာပါရှေ့ဘင်းကနေပြီးတော့မှဟောထားတဲ့ဟောထားတဲ့တရားတွေလွတ်သွားတာအများကြီးပါအကယ်၍အဲ့ဒီမှာရှေ့နေပြီးတိုင်အောင်ရှိနေအောင်တော့အဲ့ဒါတွေကမသိမ့်မိလို့ပျောက်ပြတ်သွားတာတဆူတစည်းထဲမှာပျောက်ပြတ်သွားတဲ့အရာတွေရှိတယ်ဒီတော့မုတ်ကုတ်ရှာတော်ဘုရားကြီးရဲ့ပထမဦးဆုံးဟောတဲ့တရားဒေသနာတော်တွေကအခုရှိနေတဲ့အရာတွေမဟုတ်ပါဘူးပထမဦးဆုံးဟောတဲ့တရားမှာမုတ်ကုတ်ရှာတော်ဘုရားကြီးကတပ်ကမ္မထောင်းဟောတာဖြစ်ပါတယ်ပြင်းညက်ခွာပြီးပထမဒါမုတ်ကုတ်ရှာတော်ဘုရားကြီးရဲ့ပြင်းညက်ခွာနီးပထမရှာနီးရဲ့သဘောသဘောတွေဘုန်းကြီးတို့မူရင်းထိကြအောင်လိုက်ရတာဖြစ်ပါတယ်ဘုဘုရှာတော်ဘုရားကြီးစတင်ပြီးတော့ပြတာတက္ကမထံဖြစ်ပါတယ်တက္ကမထံကိုပြပြီးတော့မှစိတ်တ္တနုပ္ပတနာနေဝေဒနာနုပ္ပတနာကိုအရှင်းအရှင်းဟောသွားတာဖြစ်ပါတယ်ဘုဘုရှာတော်ဘုရားကြီးကဟိုသူ့လက်ထက်တုံးမှာကမ္မထံတက်ကနှစ်ခုပဲရှိပါတယ်မန္တလေးအမရပူရအမရပူရအဲ့ဒီမှာမင်္ဂလာတက်ရဲ့နောက်ဘုပုတ်မင်္ဂလာတက်ရဲ့အဲ့ဒီမှာဒီတက်နှစ်ခုပဲရှိပါတယ်ရှိတာဖြစ်ပါတယ်တရားနာတဲ့ပရိသတ်ဟာဒါပြီးဒါဖြစ်တဲ့အတွက်တရားအထုတ်ကြတဲ့ပုဂ္ဂိုလ်တွေလည်းပဲဒီပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေပဲဖြစ်ပါတယ်ဒီပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေကိုညံအဆင့်အဆင့်တက်လောင်းအောင်ရှာတော်ကနေဆွဲခေါ်ပြီးတော့ဟောသွားတာဖြစ်ပါတယ်အစပိုင်းမှာမုဂ္ဂိုလ်ရှာတော်ဘုရားကြီးဟောသွားတဲ့တရားတွေကိုခွေမဖမ်းမိခဲ့ပါဘူးသူယောဂီတွေကအဆင့်အဆင့်ဆွဲခေါ်လို့ညံညင့်လို့တက္ကမဏ္ဍနေရှုဖွာပြီးပြီဆိုတဲ့အခါစိတ်တ္တနုပ္ပတနာပြတဲ့အချိန်ကကြာမှာပဲဒီခွေရဖမိတာဖြစ်ပါတယ်ဟုတ်ဘုန်းကြီးတို့ကမူရင်းကိုလိုက်ပြီးပြောတာဖြစ်ပါတယ်ဟုတ်သူတော်ကောင်းတို့ကနေပြီးတော့မှအနေငယ်အရိုက်မြက်ပြီးချင်တယ်ဆိုရင်တော့ဟိုဥကျော်သိန်းရေးတဲ့ဥကျော်သိန်းရေးတဲ့ဘုပုတ်ထေရဝတိစာအိုးဆိုတာလေ့လာရင်သိတယ်နော်အဲကောင်းပါပြီအဲ့ဒီမှာအခုဘုပုတ်ဆရာတော်ဘုရားကြီးရဲ့မူရင်းကြကြသူ့ရဲ့အခြေကိုခံပေးခြင်းနဲ့ဆန္ဒနဲ့အခုလိုပြောနေတာဖြစ်တဲ့အတွက်အခုပြောတဲ့ပြောရင်းပြောရင်းနဲ့တို့ဘာကိုတွေးလာပြီလဲဆိုတဲ့အခါကျတော့မူရင်းကိုဖမ်းမိလို့ရပြီဖြစ်ပါတယ်မူရင်းကဘာလဲဆိုရင်သင်္ခါရရဲ့တဘာဝပြောကြည့်အောင်ဟဲ့တို့ဖယောင်းတို့တိုင်းကျေစုတင်တယ်အရာကျေစုတင်တလုံးကလုံးတလုံးသေးချုံပြနေလို့ကျေစုတင်တာဘုန်းကြီးကတိတ်လဲအောင်ဩတယ်တပိညုတရှင်ညာတော်ကြီးတပိညုတရှင်ညာတော်မရခင်ကလေးကသူ့ကိုယ်တိုင်ကဥရဝေလာတော်မှာ၆နှစ်ကြာအောင်ကျင့်ကျင့်ပေမဲ့လို့မဖြစ်မြောက်လာတဲ့အချိန်မျက်စိမှာပြိပဒါလမ်းကြောင်းပြောင်းပြီးရှာတဲ့အချိန်ခါမှာတလောကလုံးအကျင့်ချုံပြီးသိတာကသင်္ခါရထပ်ပြောစမ်းပါဦးမလားအပြင်ပဟိတလောကမှာရှိတဲ့တက်မဲ့အရာပဲဖြစ်ဖြစ်အတွင်းအစ္စတမှာရှိနေတဲ့
တက်ရှိအရာပဲဖြစ်ဖြစ်တလုံးထဲပေါင်းလိုက်တော့သင်္ခါရရဲ့တဘဝပြောစမ်းပြောစမ်းမလို့သင်္ခါရဆိုတာဘာကိုပြောသလဲဆိုတဲ့အခါသင်္ခါရရဲ့တဘဝဆိုတာကပြုပြင်ဖန်တီးတာပြုပြင်ခြင်းပြည့်စုံခြင်းတဘောကိုသင်္ခါရပြောကြည့်အောင်ဒီမှာဘုန်းကြီးတို့အဲ့ဒီသင်္ခါရကိုဘုန်းကြီးတို့ကိုယ်တိုင်ကနေပြီးတော့တရားမတွေ့တွေ့အောင်ရှာကြည့်တဲ့အခါကျတော့တွေ့လာတဲ့အခါကျတော့ဘယ်လိုသဘောနဲ့ရှိနေသလဲဆိုအချိန်တတ္တိနဲ့ရှိတယ်ဘယ်လိုရှိဒီစကလုံးနဲ့အရေးကြီးလုံးလို့ထကထကပြောနေတာနော်အချိန်တတ္တိဆိုရှင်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 အမြဲတမ်းတချိန်ချင်းဖြစ်နေတယ်အဲ့ဒီတချိန်ချိန်ဆိုတဲ့အရာဟာအဲ့ဒါသင်္ခါရရဲ့သဘောပဲဖြစ်ပါတယ်ဖြစ်ချင်းပြည့်ချင်းပြောစမ်းပြောစမ်းပါလို့အချိန်သက်တည်နေရှေ့ရဲ့အချိန်ပြောင်းသွားလိမ့်နော်အချိန်ပေါ်လာလိမ့်ရှေ့အချိန်ပြောင်းသွားလိမ့်နော်အချိန်ပေါ်လာလိမ့်မြန်လုံးလို့ချိန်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 အဲ့ဒါကိုဗုဒ္ဓကနေပြီးဥပမာပေးပါတယ်ဘလို့ပေးသလဲဆိုတဲ့အခါတိပသလံဝိယဒီလိုဥပမာပေးတယ်ဒီဘဇလံရှီမီတောက်မိတော်မိဆောင်ကဲတို့တဲ့ဖျောင်းတိုင်လေးထွန်းထားကြည့်လိငိန်တဲ့နေရာမှာတေချာလေးကြည့်အဝေးကြည့်ရင်မိဆိုင်မမြင်ရပါဘူးအဝေးရနေကြည့်ရင်မိနီနီပဲမြင်ရတာပဲမိနီနီပဲဒါပေမဲ့အနိကတ်ပေါင်းကြည့်အချိန်သက်တည်းကိုတွေ့ရမယ်အဲ့ဒီချိန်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 ရှိအချိန်ပြောက်သွားလိုက်နော်အချိန်ပေါ်လိုက်ရှိအချိန်ပြောက်လိုက်နော်အချိန်ပေါ်လိုက်ရှိအချိန်ပြောက်လိုက်နော်အချိန်ပေါ်လိုက်ချိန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 ်ပြက်သွားလိုက်စားထုတ်လိုက်ပြက်သွားလိုက်စားထုတ်လိုက်ပြက်သွားလိုက်စားထုတ်လိုက်ဒီလိုဖြစ်နေတာပေါ့ဗျာအမြန်ကြီးရဲ့အဲ့ဒါကိုတုတ်တန်တန်မှာရှိတဲ့ခန္ဓာထဲမှာယုံနံတို့ရဲ့သဘောကလည်းပဲအဲ့လိုရှင်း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 အချိန်ပြတ်သွားလိမ့်နော်အချိန်ပေါ်လာလိမ့်ရှင်းအချိန်ပြောလဲနော်အချိန်ပေါ်လာလိမ့်အဲ့ဒီပျောက်ပြီးပေါ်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 အစထုတ်အစထုတ်နဲ့ဆင်းရှက်နေတဲ့အကြောင်းကိုအဲ့ဒါကိုရှင်းတန်တယ်လို့ပြောတာဟုတ်စကလုံးနဲ့တင်ပြီးတော့သင်္ခါရရဲ့သဘောကဒီလိုပြောတာနော်မူရင်းကအဲ့ဒီရှင်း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 ကိုညံနဲ့သိဖို့အရေးကြီးတယ်မူရင်းကဒါပဲရှိတယ်ဘဝတစ်ခုလုံးကိုအဲ့တော့အဲ့ဒီရှင်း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 ဆိုတဲ့တရှိန်ရှင်းနဲ့ဖြစ်ပေါ်နေတဲ့အရာကိုစာလို့ပြောတော့ပါရမပြောစမ်းပါရတော့မဖောက်မပြန်မင်္ဂန်ဒီမကုံတကပါရမဟုခေါ်ဘုသူတန်တန်မှာပဲရှိရှိအဲ့ဒီဟာအရှင်သတ္တိနဲ့ရှိနေတယ်ရောက်ချတန်တန်မှာလည်းပဲအရှင်သတ္တိမိမရဲ့တဏ္ဍာမလဲအရှိန်တတိဘုန်းကြီးရဲ့တဏ္ဍာမလဲအရှိန်တတိကလာတယုတ်တို့ရဲ့တဏ္ဍာမလဲအရှိန်တတိခွေးဝဲကြံ့ရဲ့တဏ္ဍာမလဲအရှိန်တတိသူ့သဘောတတ္တိကိုစုံမသွန်းလို့အဲ့ဒါကိုအမှန်လို့ပြောတာအဲ့ဒါကိုပရမတ်လို့စကလုံးသုံးတာနော်ဒီအရှိန်တတိနဲ့မလို့ရှင်သန်လို့ရတာအရှိန်တတိမရှိရင်ရှင်သန်လို့မရတော့ဘူးရှင်းသွားပြီနော်ကောင်းပါပြီအဲ့ဒါကိုတို့အရှင်တတိနဲ့ရှိနေတဲ့အရာကိုပရမလို့ပြောတဲ့အခါမှာ၃မျိုးကွဲသွားတယ်။ဘယ်နှမျိုး။အဲ့ဒီ၃မျိုးကစိတ်စေတသိက်ယောက်ပြောကြည့်အောင်။ဟောအရှင်တတိနဲ့ရှိနေရှိအဟောင်းပြလိုက်တိပြလိုက်အဟောင်းပြလိုက်တိပြလိုက်ပျောက်ပလိုက်ဆတ်ထုတ်လိုက်ပျောက်ပလိုက်ဆတ်ထုတ်လိုက်ပျောက်ပလိုက်ဆတ်ထုတ်လိုက်ယောက်ဆိုတာလည်းပဲပျောက်ပါတယ်စာထုတ်တယ်အရှင်သတ္တိနဲ့ရှိတယ်နာဆိုတာလည်းပဲအစာထုတ်နေတယ်ပျောက်သွားလိုက်အစာထုတ်လိုက်အရှင်သတ္တိနဲ့ဖြစ်နေတယ်စိတ်ဆိုတဲ့အရာလည်းပဲစေတသိက်ဆိုတာလည်းပဲပျောက်သွားလိုက်အစာထုတ်လိုက်အဲ့ဒီ၃ခုရှိနေတယ်နော်ဒါဆိုရင်အရှင်သတ္တိကိုအဲ့ဒီမှာဒီသဘောသဘဝကိုအခြေထားချက်လေဩတို့မဟုတ်ဘူးရှာတော်ဘုရားကြီးကတော့စိတ်စေတသိက်ရုပ်လို့အသုံးနဲ့ပါတယ်ခန္ဓာ၅ပါးလို့သုံးတယ်ဘယ်လိုသုံးပါလဲခန္ဓာ၅ပါးနဲ့စိတ်စီတသိက်နဲ့တခြားစီလားအတူတူလားခန္ဓာ၅ပါးနဲ့ယုံနံသည်တခြားစီလားအတူတူလားပဋိစ္စသမုပ္ပါဒ်နဲ့ပြောတော့ဝိညာဏ်ဉာဏ်ပေါလယတနာဖတ်ပဝေဒနာဝိညာဏ်ဉာဏ်ပေါလယတနာဖတ်တဝေဒနာနဲ့စိတ်စီတသိက်ယုံနဲ့တခြားစီလားအတူတူလားမြင့်စီလဲနေတာအတုံးနှုတ်အခေါ်ဝေါ်ရင်နားလဲလွယ်စီဖို့နိပရိယအမျိုးမျိုးနဲ့ပြောထားပေမဲ့မူရင်းတွေ့ရမှာကအချိန်သက်တည်းရှင်းလား
ကောင်းပါပြီအဲ့ဒီမှာစိတ်စိတ်တည်းရောက်နောက်တစ်ခုကဘာလဲဆိုရင်ခန္ဓာ၅ပါးပြောဆောင်ပါလေခန္ဓာ၅ပါးကိုရည်ကြည့်အောင်ရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘဏ္ဍပါဟာရူပခန္ဓာဘာသဘောရှိသလဲပေါ့ပြာမှုသဘောရှိတယ်ခန္ဓာလို့ပြောတာတခုတည်းလားအများကြီးပေါင်းစုထားတာလားအများကြီးစုထားလို့ခန္ဓာလို့ပြောတာရူပခန္ဓာဆိုတာကရူပကရုပ်ခန္ဓာကအစုရုပ်တရားရဲ့အပေါင်းစုဘာရဲ့အပေါင်းစုပယ်လုံးနည်းနဲ့ပေါင်းစုနေတယ်လေဖြစ်ချင်းပြည့်ချင်းနဲ့ပေါင်းစုနေတာအချိန်သက်တည်နဲ့ပေါင်းစုနေတာရှင်းလိုက်ကောင်းပြီအဲ့ဒီမှာရူပခန္ဓာဆိုတာရုပ်တရားရဲ့အပေါင်းစုပြောနိုင်ပါလားဖောက်ပြန်မှုသဘောတရားအစုဝေဒနာခန္ဓာဆိုတာကခံစားမှုသဘောတရားအစုသင်ညက်ခန္ဓာဆိုတာကမသားမှုသဘောတရားအစုနောက်ပြီးတော့သင်္ခါရခန္ဓာဆိုတာကပြုတင်စိတ်ဆောင်မှုသဘောတရားအစုဝိညာဉ်နဲ့ခန္ဓာဆိုတာကတည်မှုသဘောတရားအစုကောင်းပါပြီဒါကပရမတ္ထတတ်သဘောဝသဘောတွေယူယူလေးရှိနေတဲ့ခန္ဓာကိုရှင်းရှင်းလေးညာနဲ့သိရမှာသိတဲ့အခါကျတော့ဖောက်ပြန်တဲ့ဘလူနီးနဲ့ဖောက်ပြန်နေတာလဲဆိုဘူချင်းနဲ့တွေ့ရင်လဲဖောက်ပြန်တယ်အင်းချင်းနဲ့တွေ့ရင်လဲဖောက်ပြန်တယ်ဆာလုံမှုတဲ့ရင်လဲဖောက်ပြန်တယ်မဲ့ချင်းချင်းလေးနေပူငွေကင်းပန်းတို့နဲ့တွေ့ထိကက်ခဲမယ်ဆိုရင်လဲဖောက်ပြန်တယ်နောက်တစ်ခုကကြာကြာထိုင်တဲ့အချိန်ကကြာရင်လဲဖောက်ပြန်တယ်ညောင်းနေကြတယ်ကြိုက်တယ်ခဲတယ်တောင်းတယ်တင်းတယ်အောင်းတယ်အင်းတယ်ပူတယ်ဇူးတယ်တချမ်းလားဖောက်ပြန်နေတာလားဖောက်ပြန်နေတာငါဟုတ်ရဲ့လားဘာလို့လဲဟဲ့ရူပခန္ဓာတခြားလားရူပခန္ဓာလားဘာလို့ဖောက်ပြန်နေတာကရူပခန္ဓာနောက်ပြီးတော့ဗာလဲဆိုတဲ့အခါခံစားနေတာဒါကကောင်းမယ်နှစ်မင်းစားလို့ကောင်းမယ်စားလို့မကောင်းဘူးကောင်းမယ်မကောင်းဘူးမြင်လို့ကောင်းတယ်မကောင်းဘူးကြားလို့ကောင်းတယ်မကောင်းဘူးနားလို့ကောင်းတယ်မကောင်းဘူးစားလို့ကောင်းတယ်မကောင်းဘူးသွားလို့ကောင်းတယ်မကောင်းဘူးမာလာဒူလာယောက်ျားလာမိန်းမလာပုဂ္ဂိုလ်သတ္တဝါလာဝေဒနာခန္ဓာလားကောင်းတယ်မကောင်းဘူးလို့ကောင်းတယ်မကောင်းဘူးလို့ခံစားတာကဝေဒနာခန္ဓာတေချာလေးအလေးနဲ့ထားကြည့်ငါဆိုတာခေါ်စရာကိုမရှိဘူးဒီကြနော်တို့ဒီမှာပြောနေတာလဲငါမဟုတ်ဘူးပင်ကိုမူလမှာဒီခန္ဓာပဲအစုသဘောခန္ဓာပဲရှိတယ်ရှိတဲ့ဟာလဲအသေးရှိနေတာလားအရှင်ရှိနေတာအရှင်ဆိုကြက်ကတည်နေနေတာလားလှုပ်ရှားပြောင်းလဲနေတာခေါင်းပြတ်သက်ဖြစ်နေလှုပ်ရှားပြောင်းလဲနေတာနော်ဒါကြောင့်မလို့မနဲ့ချင်းတုံးကစားလို့ကောင်းတယ်ဆိုတဲ့ဝေဒနာအခုရှိသေးလားစောစောတုံးကမြင်လို့ကောင်းတဲ့အရာတွေအခုရှိသေးလားမရှိတော့ဘူးအခုအဲ့တော့အသေးအဟောင်းပြောင်းလဲနေတာအခုချိန်ကတော့ကောင်းတာလဲမပါဘူးမကောင်းတာလည်းမပါဘူးတဆုံခံစားမှုမရှိဘူးလားဆိုတော့ရှိနေတယ်ဘာဝေဒနာလဲဝတ်တာအလဲအလခံစားတာပေါ့ဗျာဘယ်လိုခံစားလဲလဲလခံစားတယ်ဆိုတော့တခြားလဥပက္ခဝေဒနာလားဟာကောင်းတာခံစားတယ်မကောင်းတာခံစားဝမ်းသာတာကိုခံစားတယ်ဝမ်းနေတာကိုခံစားတယ်ချမ်းသာတာကိုခံစားတယ်ရှင်ရတာကိုခံစားတယ်အလဲအလခံစားတယ်ခံစားနေတာမာခံစားတာမဟုတ်ပါဘူးဝေဒနာခန္ဓာကခံစားတာဖြစ်ပါတယ်ဘရမရဲ့တတ်တဘဝသဘောတွေကိုခန္ဓာမှာကြည်လို့ရတယ်နော်ကောင်းပါပြီနောက်တစ်ခုကပါလဲဆိုသင်ငယ်ခန္ဓာမခန္ဓာလိုက်ဟာမသားမှုသဘောတရားအစုဖြစ်ပြမှုလို့မဟုတ်ချက်တော့ဤသုံးတာလေမူလကတော့ဖြစ်ပြမှုပါပဲမူလဖြစ်ပြမှုပါအစုသဘောဖြစ်နေလို့ဘလို့အစုလဲဆိုမသားမှုသဘောအစုပြောစမ်းပါလေတင်ညာတိတ်ကြောက်စရာကောင်းတာဘဝနဲ့လောကကိုကြည်တင်နေကြအောင်ချက်နေတာဒီတင်ညာပဲတင်ညာဟာတလောကလုံးကိုတလောကလုံးကိုလွန်မိုးတာသူပဲ
So ကတော့ငါပညာတွေဘာမတွေခွဲနေရတာသူကနေသတ်မှတ်ချက်ကြောင့်အလုံးရှုံနေတာရှင်းလားသူကအဲ့ဒီမှာတင်ညာဆိုတာတခြားလားမှတ်မှမှုသဘောအဆူပြောတာလားအခုတွေးနေတယ်တွေးနေတယ်ဆိုတာတခြားလားမှတ်ထားတဲ့အရာတွေလားသူကမြင်ခဲ့တာတွေကြားခဲ့တာတွေနားခဲ့တာတွေစားခဲ့တာတွေထီတွေ့ခဲ့တာတွေ အဲ့ဒီအရာတွေအဲ့ဒီအရာတွေအဲ့ဒီအရာတွေဘုမမထားတာဟုတ်တာကနင်းနေမဟုတ်တာကများများမထားတာဒါကြောင့်မလို့တရားထိုင်တဲ့အခါကြည့်ပေါ့အားရပါရနင်းလားငါလားဟေးဆိုထိုင်တော့မယ်ဆိုခါမှာအတွေးပေါ်လာတာကောင်းတာနဲ့မကောင်းတာနဲ့ဘယ်များများသလဲမကောင်းတာပဲများများပေါ်တာကြည့်ဘာလို့မကောင်းတာနေကြည့်တွေးနေပါလဲမဟုတ်ဘူးအရင်ကမကောင်းဘူးလို့ကိုမသိခဲ့တာ အခုမှမကောင်းလို့သိတာရှင်လားအဲ့ဒါဘယ်သူကမှတ်ထားလဲတင်ညာတင်ညာကနေမှတ်ထားတဲ့အရာဒုက္ခနာထဲမှာပေါ်ထွက်လာတာအတွေးဖြစ်နေတင်ညာဝိပ္ပန္နသရှိလို့အတွေးဖြစ်တာဗျမရှိလို့တင်ညာဝိပ္ပန္နသရှိလို့အတွေးဖြစ်တာအတွေးကိုအဟုတ်ထင်လို့တိတ်ချဖြစ်တာပြောစမ်း အတွေးကိုအဟုတ်ထင်လို့အတွေးဖြစ်အောင်ဘသူကဖန်တီးတယ်တင်ညာတင်ညာဝိပ္ပန္နသကအတွေးကိုဖြစ်အောင်ဖန်တီးပေးတယ်ပေါ်ထုတ်ပေးတယ်ဖြစ်ပေါ်ထင်လာတဲ့သူဓမ္မယုံပုံရက်ကိုအဟုတ်ထင်သွားအောင်စွမ်းဆောင်တာဟာဒိဋ္ဌိတင်ညာနဲ့ဒိဋ္ဌိလှည့်စားတာဒါကြောင့်မဟုတ်ရှာတော့ဘုရားကြီးကအဲ့ဒီတင်ညာတင်ညာဝိပ္ပန္နသဒိဋ္ဌိဝိပ္ပန္နသရှိရင်ဘယူးလို့ မညာမတာပြောတယ်ဟုတ်လားကောင်းပါပြီအဲ့ဒီတင်ညာဆိုတာတင်ညာကဘလောက်ရှိသလဲဟောဒီမှာရူပက္ခန္တာယုတ်28ပါးရှိတယ်ဟာဝေဒနာခန္တာအဲ့ဒီမှာဘလောက်ရှိသလဲဆိုရင်9ပါးရှိတယ်ဝေဒနာ9ပါးအကျဲ့ချက်ရင်တရားနဲ့10ပါးနာမည်ရေလို့ရတယ်တင်ညာချက်တော့ရေလို့မြလုံးလုံးကြည့်ပေါ့မြင်တာအရှင်းပဲတိရမှာဖြစ်ပါလဲနဲ့အရှင်းလို့တို့အရှင်းလို့သိုံနဲ့ မသိပါဘူးတို့မြင်တာဘာဘာညာညာဟိုဟိုဒီဒီအိုးအများကြီးတတ်မှတ်လိုက်တာကြည့်ယောက်ျားတို့မိန်းမတို့ကလေးတို့လူကြီးတို့အပြိုတို့လူပြိုတို့အားဟိုအိမ်တိတ်တက်လေရကင်းကျွန်းကျွန်းတော့ဆင်းနေအဆရှိတဲ့အဖြစ်တလောကလုံးနာမည်လိုက်တတ်ပြီးတော့ပြညတ်ကိုဖြစ်အောင်ဖန်တီးပေးတာဒီတင်ညာပါပဲမျက်စိနဲ့မြင်စရာလဲအများကြီးဆိုတော့တွေ့တွေ့သမျှလိုက်မှတ်ထားတာတင်ညာရည်ွက်လို့ကိုမဆုံးနိုင်ဘူးနောက်ပြီးတော့မ
တချမ်းလာပညာလိုက်နောက်တစ်ခုကဘာလဲဆိုအနှံ့လဲအတူတူနောက်ပြီးတော့မှအရသာလဲအတူတူအထီတွေ့လဲအတူတူအမျိုးမျိုးကွဲပြအောင်ခွဲချပြီးသတ်မှတ်လိုက်တဲ့ခါကျတော့ရှုပ်ချက်ခတ်သွားတာရှင်းလားဟဲ့အဲ့ဒါငါသူတော်ဘာယောက်ချမိန်မလားအဲ့ဒါဟာတင်ညာလားဟဲ့ငါမမိသားပဲဆိုပြီးငါနဲ့ပူးကပ်ပြီးတော့အဟုတ်ထင်တာငါဆိုတာတော့ခွာမယ်ပြောရမယ်ဒါပေမဲ့လို့မဆွဲရဘူးလို့ပြောတာသုံးလုံးရမယ်သုံးတာသုံးပါမဆွဲပါနဲ့ပြောစမ်းပါလို့ဆွဲရင်ဘာဖြစ်သလဲဆိုအန္တရာယ်ဖြစ်တယ်ဟောဒီညံရဲ့အန္တရာယ်ဖြစ်တယ်ဒါကြောင့်မလို့အခုတင်ညာကနေမထိုင်ယူယူရှင်းရှင်းတံပါပါညာညာဟိုတီတီမမိတာငါလာသူလဲယောက်ျားမိမပုဂ္ဂိုလ်သတ္တဝါလားဓမ္မမဟုတ်လို့တင်ညာလားဟဲ့ဒါဆိုတင်ညက်ခန္ဓာမတ္တရအများကြီးဖြစ်လို့အဲ့ဒါဒီစုနေလို့တင်ညက်ခန္ဓာနောက်တစ်ခုကသင်္ခါရခန္ဓာဘာခန္ဓာပါလဲသင်္ခါရခန္ဓာရှိစော်တယ်ဒိတ်တွန်းနဲ့အားပေးတယ်ဟာထိုင်ရကနေထအောင်ထရကနေသွားအောင်သွားရကနေအဲ့ဒီမှာအမျိုးမျိုးအဲ့ဒီမှာသွားတဲ့အမှုအရာမျိုးမျိုးပြောင်းလဲသွားအောင်အေးဆရာကြီးလောက်ပြီးခန္ဓာတစ်ခုလုံးခိမ့်စီညွန်ချမ်းနေတာဒီသင်္ခါရရဲ့သဘောဝကဟေးစိတ်ဝင်စားဆရာကြီးဗျာခန္ဓာကြီးရဲ့ဒီဒိန်ခွဲခြားခြင်းဒီဆရာမဟုတ်ဘူးစိတ်ဝင်စားဆရာကြီးခန္ဓာလောက်စိတ်ဝင်စားဆရာကောင်းတာဘာလို့ရှိအဲ့ဒီထဲမှာတကယ်စိတ်ဝင်စားဆရာအကောင်းဆုံးကတော့သင်္ခါရပဲသင်္ခါရကနေပြီးတော့ဆရာကြီးလောက်ပြီးတော့မှအဲ့ဒီမှာထိုင်ရကနေထပါအောင်သွားပါအောင်လာပါအောင်ထိုင်ပါအောင်ထားပါအောင်စားပါအောင်သောက်ပါအောင်ပြောပါအောင်ဆိုပါအောင်ငိုပါအောင်ရှိပါအောင်ဆိုပါအောင်ကပါအောင်နဲ့အမျိုးမျိုးအတင်ပြင်မူရာဟန်ပါနေပြောင်းသွားအောင်အဲ့ဒီအတွေးလေးပဲအတွေးပဲရှိပါလိမ့်မယ်အမျိုးမျိုးခံစားမှုပြောင်းသွားအောင်တင်ညာကနေစွမ်းဆောင်ပေးတာရှင်းလားအဲ့ဒီတင်ညာဒီသင်္ခါရဒီတခြားလားစီတသိလိုက်
စီတသိပ်ဘယ်လောက်လဲ50စီတသိပ်50နှလုံးရှိတဲ့အထက်မှာဝေဒနာသည်ဝေဒနာခန္ဓာဖြစ်ပြီးပါပြီတင်ညာသည်သင်္ခါရခန္ဓာလို့အမည်ရသည်ဖြစ်ရှိပါတယ်ဒါကြောင့်မလို့စီတသိပ်အလုံးဘယ်လောက်ကြံလဲ50အဲ့ဒီ50သောစီတသိပ်ကိုဘာလို့ခေါ်သင်္ခါရငိုချင်တယ်ဆိုတာတခြားလားသင်္ခါရလားဟာသွားချင်တယ်ဆိုရင်ဟာပြောချင်တယ်ဆိုရင်လှုပ်ချင်တယ်ဆိုရင်ဟောပါလိမ့်ဖြစ်ချင်တယ်ဆိုရင်ဘယ်ပေါ်မှာဥရှိသလဲစိတ်ပေါ်မှာဥရှိတာဘယ်ပေါ်မှာဥရှိတယ်ဟာတော့စိတ်နိုင်မီတွေစိတ်ကိုချဲ50နဲ့ဘိုက်စီတသိပ်ဆိုပြီးတော့စိတ်ပေါ်မှာစိတ်မဖြစ်သူဖြစ်လို့မရစိတ်ပေါ်မှာလည်းမိသေးတယ်စိတ်ကိုလည်းချက်လေတယ်ဆရာကြီးပေါ်ဗျာနော်ထိုင်နေထားတာဆန္ဒကွေးတာသွားတာလာတာအဲ့ဒါအရာရာအလုံးအမှုရာပြောင်းလဲအောင်လောက်တာအမှုရာဆိုတာစိတ်ရဲ့အမှုရာကိုယ်ရဲ့အမှုရာနှုတ်ရဲ့အမှုရာစိတ်ရဲ့အမှုရာတွေပြောင်းလဲသွားအောင်ဘသူကစွမ်းဆောင်တာလဲဟာသင်္ခါရအဲ့ဒါသင်္ခါရကိုသူနဲ့ပူးပေါင်းပြီးလှုပ်လိုက်တဲ့အခါကျတော့ကံဆိုပြီးတော့မပြောဘူးလားဟာအဲ့ဒီမှာခါရကဝေစီကမနောကဖြစ်သွားတယ်နော်ခေကောင်းပါပြီတို့သူတော်ကောင်းအပေါင်းတို့အနေအချင်းအဲ့ဒီမှာသူဒီဘယ်ပေါ်မှာမိသလဲဆိုတော့စိတ်ပေါ်မှာမိတယ်ဘယ်ပေါ်မှာမိတယ်လဲစိတ်ပေါ်မှာမိတယ်ဆိုတဲ့အခါကျတော့စိတ်ဒီအဲ့ဒီမှာစိတ်ကအများကြီးရှိတယ်ဒါပေမဲ့မူရင်းကတော့စိတ်ဒီ6မျိုးပဲရှိပါတယ်မြင်စိတ်ရဲ့ကြားစိတ်ရဲ့နားစိတ်ရဲ့စားစိတ်ရဲ့ထိတွေ့စိတ်ရဲ့ခြံပြေးစိတ်ဒါမူရင်းစိတ်အချားဆိုင်တွေကစီတသိမ့်နဲ့ရောလို့များသွားတာနော်ကောင်းပါပြီတို့သူတော်ကောင်းတို့မြင်လို့သိတာရဲ့ကြားလို့သိတာရဲ့နားလို့သိတာရဲ့စားလို့သိတာရဲ့ဖြီးလို့သိတာရဲ့တွေးလို့သိတာရဲ့ငါကသိတာလားသူကသိတာလားဓမ္မမို့လို့ဝိညာဉ်ကသိတာလားသိတာတခုတည်းလားအများကြီးလားအများကြီးဖြစ်လို့အဆုလို့ပြောတာနော်အဲအဆုအဲ့ဒီမှာမဟုတ်လဲဆိုတော့အဆုခန္ဓာလို့ပြောတာပေါ့ဗျာအဲ့တော့ဝိညာဉ်နဲ့ခန္ဓာတိမှုသဘောအစုပြောစမ်းဟိပါရော။ဒါဆိုခန္ဓာဘယ်နှပါးရှိ၅ပါး။အဲ့ဒီခန္ဓာ၅ပါးကအချင်းချင်းလိုက်တော့ယုံနေတာ။ကဲအဲ့ဒီခန္ဓာ၅ပါးကတခြားလားရှုเสียလိုက်။အဲ့ဒီအပေါ်ကနေပြီးတော့စောစောနဲ့တုန်းကမဲ့ကင်၈ပါးလို့မပြောဘူးလား။မကင်ရှိပါတယ်မှာသမာဝါစာသမာကမ္မန္တသမာအာစီဝမကင်သုံးလုံးနှုတ်ထုတ်လိုက်ဘာလို့လဲဆိုသူအလုံးမလုံးဘူးရှောင်ကျင်ရတယ်မကင်ဖြစ်လို့အဲ့ဒီသုံးလုံးနှုတ်လိုက်ဒါဆိုရင်ဘယ်နှလုံးကြံလဲငါလုံးကသမာဒိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာတတိသမာသမာဓိဟာမုဟုရှတော်ဘုရားကြီးကပြီးတယ်တတိထာဝိရိယစိတ်ဉာဏ်နဲ့ကြည့်ရှင်းတာမပြောမနေနဲ့နော်အဲ့ဒါကတခြားလားမက်ကင်၅ပါးလိုက်ဟဲ့ဒါဆိုခန္ဓာ၅ပါးကိုမက်ကင်၅ပါးနဲ့ရှုဖို့ဗျာဘာ၅ပါးဝင်ဘာ၅ပါးနဲ့ရှုမယ်၅ပါးစလုံးမရှုပါနဲ့၅ပါးဆိုတာရှုစရာကိုပြထားတာဖြစ်ပါတယ်ရှုစရာ၅ပါးတည်းကရှုနေတာတခုရွေးရပါမယ်ရှုစရာ၅ပါးကို၅ပါးတည်းကရှုနေတာတခုရွေးရမယ်။ဗာရွေးရမယ်။ရှုနေတာတခုရွေးရမယ်ဆိုတဲ့အခါအဲ့ဒီမှာဗုဒ္ဓဘုရားရှင်ကနေပြီးတော့ခန္ဓာ၅ပါးရှိတဲ့အထက်မှာရှုသိစရာ၄ပုံပုံရတယ်။အဲ့ဒီ၄ပုံကဘာလဲဆိုအနုပတ္တနာဆိုပြီးတော့ဗာတလေ။ဟေးရုပ်တရားတွေကိုရူပခန္ဓာကိုရှုပွားရင်နာမည်တပ်ပေးလိုက်တာကกายานุปัตตนาบาเดเลนอกไปတော့เวทนาขันธ์ตาကိုชุบွားလိုက်တဲ့အချိန်ကကြတော့เวทนานุปัตตนาနောက်တစ်ခုอ่ะบาเลဆိုတဲ့အခါဟိုးနောက်ဆုံးมาဝิญญาณขันธ์ตาကိုชุบွားအားထုတ်တယ်ဆိုရင်စိတ်တာนุปัตตนาบาเลဟောအလေမှာจานနေတာကသင်ရဲ့ခန္ဓာရဲ့သင်္ခါရခန္ဓာအဲ့ဒီခန္ဓာနှစ်ပါးကိုရှုပွားတာကတမနုပတ္တနာတူတော်ကောင်းတွေအဲ့ဒီမှာဒီခန္ဓာ၅ပါးတည်းကတပါးပဲယူရဘာရှုနေတာလဲလို့ယူရရှုချင်တာတော့လက်ရမှာလားရှုနေတာရေး
ကျွန်နေတာဆိုတော့ဒီတို့ဒီမှာဘုန်းကြီးကနေပြီးတော့ခန္ဓာ၅ပါးရှိတဲ့အထက်မှာယုံနာမှုပေါင်းချုပ်ပြီးတော့ကာယ ानु ပတ္တနာနေစိတ်တ ानु ပတ္တနာရှုပြောစမ်းဟိပါလို့ဟာဓမ္မကုရှတော်ဘုရားကြီးကနေပြီးတော့ပြထတာယုတ်တရားကိုအရင်ဆုံးရှုပွားစီတာဓာတ်ကမ္မထံပေါ်ပြဓာတ်ကမ္မထံမှာဘာလဲဆိုရင်ပထဝီဓာတ်ရယ်အာဘောဓာတ်ရယ်တေဇောဓာတ်ရယ်ဝါယောဓာတ်ရယ်အာဃာတဓာတ်ရယ်ဝိညာဏဓာတ်ရယ်ဆိုပြီးတော့ဓာတ်6ပါးဓာတ်ဘယ်နှပါးလဲဟဲ့အဲ့ဒီဓာတ်6ပါးရှိတဲ့အထက်မှာပထဝီအာဘောတေဇောဝါယောအာဃာတဆိုတာကအဲ့ဒါကအနုပတ္တနာနဲ့ပြောရင်ကာယ ानु ပတ္တနာပြောစမ်းပြောစမ်းပါလို့ကာယ ानु ပတ္တနာဆိုတချောင်းရှုတာလားရုပ်ကိုရှုတာလားအနောက်ဆုံးမှာရှိတဲ့ဘာလဲဆိုဝိညာဏဓာတ်ကိုရှုတာကစိတ်တ ानु ပတ္တနာဒါဆိုကာယ ानु ပတ္တနာကိုအခြေခံပြီးတော့မှစိတ်တ ानु ပတ္တနာကိုရှုရမယ်ဘာအခြေခံကာယ ानु ပတ္တနာဆိုတာကာယ ानु ပတ္တနာကိုအခြေခံပြီးတော့မှစိတ်တ ानु ပတ္တနာကိုရှုရမယ်။ကာယ ानु ပတ္တနာဆိုတာကာယဆိုတာကကိုယ်ကိုယ်ဆိုတာကအပေါင်းအစုကိုယ်ရဲ့အပေါင်းအစုရုပ်တရားရဲ့အပေါင်းအစုပေါ့ဗျာ။ပြီးတော့အဲ့ဒီမှာ ानु ပတ္တနာအဲ့ဒီအပေါ်မှာချိန်ဖန်များစွာထပ်တလဲလဲပြက်ကင်၅ပါးနဲ့ရှုရမယ်။ဒီလိုဆိုလို့တယ်နော်။ရှင်းလားဟဲ့။စကားအပူပြောခွင့်မရဘူးဒါသင်တန်းပို့ချနေတာဖြစ်တဲ့အတွက်သူတော်ကောင်းအပေါင်းတို့ဘုန်းကြီးဟောဖို့အချိန်ကလေးပုတ်ပဲဟောမှာအဲ့ဒါကြောင့်မလို့သူတော်ကောင်းတို့သိခံပြီးတော့အလုတ်လောက်ရမယ်အရာဘူးပဲနောက်တနေ့ဆက်နာမယ်ကာယ ानु ပတ္တနာပြီးတော့စိတ်တ ानु ပတ္တနာပေါ့နော်ဒီမှာဘုန်းကြီးတို့ကနေပြီးတော့ကာယ ानु ပတ္တနာကနေစိတ်တ ानु ပတ္တနာပြတဲ့နေရာမှာကာယကိုအခြေခံနဲ့ရုပ်တရားကိုရှုပ်ွားနေဆိုတာမြင်ပါတယ်ထင်ပါတယ်ပထမရှေ့ဦးစွာဘုန်းကြီးတို့သင်္ခါရရဲ့တဘဝကိုမြင်အောင်အရင်ဆုံးရှုစိတ်တာဖြစ်ပါတယ်သင်္ခါရရဲ့တဘဝကိုမြင်အောင်ရှုစိတ်တဲ့နေရာမှာဘုရားဖျားရှင်ရဲ့လမ်းညွန်တဲ့အတိတ်ဘုဂုတ်ရှာတော်ဖျားကြီးရဲ့ဥကျော်သိန်းကိုညွန်ကြားတဲ့ရှုနည်းမှာသမာဓိကိုတည်ထောင်တဲ့အပိုင်းပါတာဖြစ်ပါတယ်သမာဓိတည်ထောင်တဲ့အခါမှာစာအထိတည်ထောင်စေတာဖြစ်ပါတယ်ရှာတော်ကြီးကဘလောက်ထိကြအောင်ကရုဏာကြီးတယ်ဆိုတဲ့အခါဥကျော်သိန်းကိုစနစ်တကျပြတဲ့ဟာဥကျော်သိန်းကိုယ်တိုင်ကနေပြီးတော့မှသူ့ကိုယ်တိုင်ကနေပြီးတော့မှတ်တမ်းမှတ်တမ်းမှတ်တမ်းနေထားပြီးတော့နောက်တစ်ချိန်ရှာတော်ကြီးမရှိတော့တဲ့အခါမှာစာအုပ်ထုတ်ပြီးတော့မှမိုးကုတ်ထီတော့ပါတည်းဆိုပြီးတော့ဖတ်ဘူးကြပါလိမ့်မယ်ဖတ်ဘူးကြတယ်မလားဖတ်ဘူးတဲ့လူနည်းနေသေးတယ်မိုးကုတ်ကဘလူကုတ်တယ်မိုးကုတ်တော့မသိပါဘူးမဖတ်ဘူးသေးရင်လည်းအဲ့ဒါဖတ်ပေါ့ဗျာဟုတ်လားကဲမုဂုတ်ရှာတော်ဘုရားကြီးကနေပြီးတော့မှဥကျော်သိန်းကိုအဲ့ဒီပြတဲ့နေရာမှာတမာတိကိုအရင်တီးစေတဲ့ဒီဘုန်းကြီးကတော့ဒီမှာပြောဖို့အချိန်မရဘူးပေါ့ဗျာတမာတိကိုဘယ်လိုတီထောင်ရလဲဆိုတာတော့ပြောဖို့အချိန်မရဘူးအဲ့ဒီအထိပြောရင်ဘုန်းကြီးတို့ဆယ်ရက်စခန်းနဲ့တော့မလောက်ဘူးလားဒါကြောင့်မလို့အဲ့ဒီမှာဒီမှာအချင်းချင်းပြီးပြောရတာဖြစ်တဲ့အတွက်ဘုန်းကြီးဟောရတာလေကြက်တယ်နားတဲ့ပုဂ္ဂိုလ်တွေလည်းပဲကြက်တယ်စကားအပူပြောခွင့်မရဘူးနှီးပညာဖြစ်တဲ့အတွက်ကြောင့်ချက်ချက်တက်တက်နားပေးမယ်လို့နောက်ပိုင်းရင်ဘလို့ဆိုတာအကျိုးရှိသွားပါလိမ့်မယ်နော်ကဲကောင်းပါပြီအဲ့ဒါဆိုရင်ကာယ ानु ပတ္တနာကနေယုတ်တရားကအရှုခံမဲ့ကင်၅ပါးကအရှုညာအဲ့ဒီမှာဘုန်းကြီးတို့အစတုန်းကနေပြီးတော့ဝင်လေထွက်လေကိုအရှင်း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 ဆိုတာဗုဒ္ဓညွန်ချတဲ့နီးပါအရှင်းအရှင်းဆိုတဲ့ဟာကဏဏနီးတို့ဖုဒနာနီးတို့အနုပန္ဒနာနီးတို့ထာဝနာနီးတို့နီးလေးနီးနဲ့ရှုပွားအထုတ်စေတာဖြစ်ပါတယ်။အဲ့ဒီနီးလေးနီးထက်ကနေပြီးတော့သုံးနီးပဲဒီဘုန်းကြီးရှုပွားစေတာဖြစ်ပါတယ်။သုံးနီးလောက်ရှုပြီးပြီဆိုတဲ့အခါကျတော့ကာယသင်္ခါရရဲ့တဘဝကိုရှုကြည့်လို့ရပြီဖြစ်ပါတယ်။ကာယသင်္ခါရပေါ့ဗျာ။စိတ်ကသင်္ခါရကိုပြောတာမဟုတ်နော်။သင်္ခါရဒီနှမျိုးရှိပါတယ်။ဘာသင်္ခါရနဲ့ဘာသင်္ခါရလဲဆိုကာယသင်္ခါရနဲ့စိတ်ကသင်္ခါရကာယသင်္ခါရသင်္ခါရလို့ပြောနေတာတခြားလားဖြစ်ချင်းဖြစ်ချင်းကိုပြောတာလားဘယ်လိုဖြစ်ဖြစ်နေတာလဲအရှိန်တတ္တိနဲ့ဖြစ်ဖြစ်ပြောင်းလဲနေတာပြောကြည့်အောင်ဟောအဲ့ဒီအရှိန်တတ္တိနဲ့တခန္ဓာလုံးမြင်အောင်ကြည့်နိုင်ဖို့အရေးတစ်ခုကိုနေရာပေးပြီးရှုပွားစေတာဖြစ်ပါတယ်အ
Adi Dakugo Nea Baby Shubwazida, D Win Le Tulego, Sanitaja, Shubwambido, Moko, Shadow G, Ujo Dingo, New Net Need in Dipunyu Biabari, Malezo, Jinegani, the date, Jin Yuma, Shusida. Aro, say this up, Opan La, lead it, Hadia Utubo Ma. Eddie Ma, Lady Adon Lilo, Queen Lake, Bay Lake, Queen Lake, Bay Lake, Pinida, D. Eddie Ma, Hadia Utubo Ma, Nalongui Lady, Queen Lake, Bay Pinida, Tekne, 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 Tekne. Eddie, Dek, Edda will say she let she, Edda will G. Bido, Pipi, Pipi, Shubwasi, that Chapari. Gaya, Ben Karago, Mean Gilu, Yabadi. Padele? ကာယသင်္ခါရဆိုတာကတချမ်းမဟုတ်ပါဘူးဗျာအဲ့ဒီခန္ဓာကိုယ်တစ်ခုလုံးမှာဖြစ်ပေါ်နေတဲ့အရာကိုမသိနိုင်သေးလို့တနေရာတည်းမှာဖြစ်ပေါ်နေတဲ့တတိတ်တိတ်လေးကိုရှုပွားစေတာဒီမှာတက်ခနဲ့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 ဂျင်းထဲမှာပေါ်တာအဲ့ဒါကိုဖြစ်ပြဖြစ်ပြလို့ရှုပွားစေအဲ့ဒါကိုရှုဖန်များလာတဲ့အခါကျတော့ဒီစိတ်တက်စာဥပ္ပန္နလေးကနေဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်
ခန္ဓာတစ်ခုလုံးကိုပို့လွတ်တာဖြစ်ပါပို့လွတ်တာဖြစ်တဲ့အတွက်ခန္ဓာကနေဒီတနေရာကနေရှုပ်ွားရင်းကနေတွေးလွတ်ကြော်သေးပြွန်ကြော်တဲ့ကိုတိမြင်နားလည်သည်ဖြစ်စေမလည်သည်ဖြစ်စေဟိုနေရာရွရွရွဒီနေရာမောမောမောဟိုနေရာရှင်းရှင်းရှင်းဒီနေရာမြင့်မြင့်ရွရွရွမောမောမောဖြင်းဖြင်းဖြင်းလို့ပေါ်လာတဲ့အချိန်ကကျတော့ဖြစ်ပြက်တည်တကယ်မြင်ပြီဖြစ်ပါတယ်ဥတေယဘယညာညာသည်တခြားမဟုတ်ပါဘူးဥတေယဘယညာတာမဒိဋ္ဌိညာသည်အနေခန္ဓာအရှိကိုညာနဲ့တကယ်ရှုကြည့်တာဖြစ်ပါတယ်ခန္ဓာအရှိကိုညာနဲ့တကယ်ဒီအဲ့ဒီဟိုနေရာကြောကြောကြောမောမောမောဖြင်းဖြင်းဖြင်းဆိုတာအဲ့ဒါတည်ငြိမ်နေတာလားပြောင်းလဲနေတာလားပြောင်းလဲနေတဲ့သဘောတရားစီဘာနဲ့ဘာပြောင်းလဲနေတာလဲအစ်စ်နဲ့ဟာအဟောင်းပြသလဲအစ်စ်ပေါ်လာလဲအဟောင်းပြသလဲအစ်စ်ပြောအဲ့ဒါကိုမြန်လုံးလို့တူတတွေကအချက်ချက်မသိနိုင်ဘူးကြောကြောကြောမောမောမောကြောကြောကြောမောမောဒီလိုပဲသိပါတယ်အစကတော့တဏီယာတွေပဲသိတယ်ဟိုနေရာကြည့်ကြောကြောကြောဟိုနေရာကြည့်ကြောကြောကြောဟိုနေရာဒီနေရာကနေမရှိတော့ဘူးဆိုတော့မူလခန္ဓာမူလမှာရှိနေတဲ့တတိုက်တက်ကိုပြန်ရှုစေတာဖြစ်ပါတယ်အဲ့ဒါလို့လေ့ကျင့်လေ့ကျင့်နဲ့နောက်ပိုင်းကြတော့ခန္ဓာလုံးကိုတဘဝရဲ့သင်္ခါရကိုရှင်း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 နဲ့မြင်တွေ့နိုင်တာဖြစ်ပါတယ်အဲ့ဒီတရှိန်ရှိန်နဲ့ဖြစ်ပေါ်နေတဲ့အရာဟာတခြားလားဖြစ်ပြက်လားဖြစ်ပြက်ကဘာသစ္စာတော့ဘာသစ္စာကမဟုတ်ပါဘူးအဲ့ဒီအရာတချိန်ချိန်နဲ့ဖြစ်ပေါ်နေတယ်ဒီကြိတ်ကြိတ်နဲ့ဖြစ်ပေါ်နေတတိတ်တိတ်နဲ့ဖြစ်ပေါ်နေတဲ့အရာဒီသင်္ခါရရဲ့တဘဝဖြစ်ခြင်းကြောင့်အနိစ္စဝတ္တသင်္ခါရဒုက္ခဝတ္တသင်္ခါရအနတ္တဝတ္တသင်္ခါရဟောအဲ့ဒီတချိန်ချိန်နဲ့သင်္ခါရရဲ့တဘဝဒီပင်လင်းအနိစ္စဆိုတာလည်းပဲအဲ့ဒါပါပဲဒုက္ခဆိုတာလည်းပဲအဲ့ဒါပါပဲအနတ္တဆိုတာလည်းပဲအဲ့ဒါပါပဲတချိန်ချိန်နဲ့ဖြစ်ပေါ်နေတဲ့အရာတစ်ခုဒီသာလင်းမူလပတ္တနာပရမယုတ်နာမ်ပေါ်မှာဟောဒီဉာဏ်နဲ့ပိုင်းခြားပြီးသိတဲ့အခါနောက်ဆုံးကြတော့ဉာဏ်ဖက်ကနေပြီးတော့မှဒုက္ခတက်တက်ပါတကားလို့ပိုင်းခြားသွားရင်ဘာသစ္စာဖြစ်သွားလဲပါသစ္စာဒုက္ခသစ္စာအဲ့ဒီတချိန်ချိန်နဲ့ဖြစ်ပြက်နေတဲ့အရာကတခြားလားဖြစ်ပြက်လားဖြစ်ပြက်ကပါသစ္စာအဲ့လိုဆိုခင်တော့ဆိုတတ်တယ်တချိန်ချိန်ဒုက္ခလို့ပြောတော့သူတို့ဒုက္ခသစ္စာမဆိုတောင်းရှင်းဒါဆိုဖြစ်ပြက်ကပါသစ္စာအဲ့လိုဆိုခင်တချိန်ချိန်နဲ့ဟာတချိန်ချိန်နဲ့ဖြစ်နေတာတခြားလားအနိစ္စလားရှိတဲ့သဘောလေးကတာဟာတာပဲတချိန်ချိန်နဲ့အရာဉာဏ်ဖက်ကနေနှလုံးသွင်းမှုလေးတောင်းပါပါရှိတာကတချိန်ချိန်နားလည်လားဟဲ့ဟာတည်တဲ့သဘောလေးကအဲ့ဒီအပေါ်မှာအနိစ္စဖြစ်ပြည့်ဆိုတာအနိစ္စရဲ့သဘောလို့နားလည်သွားတာအဲ့ဒီတချိန်ချိန်လေးဟာဘာလဲဆိုတော့ဉာဏ်မြင့်လာတဲ့အခါဒုက္ခလို့ဉာဏ်တွေကထင်သွားတာအဲ့ဒါကိုကြောင်းကျူးဆက်ပြီးတော့မှရုပ်ကြောင်းနာကျူးနာကျူးရုပ်ကျူးလို့ကွဲကွဲပြားပြားအရှိန်တတ္တိနဲ့ဖြစ်ပေါ်နေတဲ့အရာကိုသိသွားတာကအနတ္တလို့နားလည်သွားတာဘယ်လိုနားလည်သွားလဲ
တက်ကောင်းပါပြီဗျအဲ့ဒီအနတ္တလို့သိသွားတဲ့အခါကျတော့အဲ့ဒီတချိန်ချိန်နဲ့ဖြစ်နေတဲ့အရာဒီဒုက္ခသစ္စာဗာသစ္စာပါအဲ့ဒါဆိုရင်တချိန်ချိန်နဲ့တခြားလားဖြစ်ပြနေတယ်လားဟဲ့ဖြစ်ပြက်ကဗာသစ္စာတိတာကဗာသစ္စာတိတာကဗာသစ္စာနောင်ခန္ဓာမလာတာကဗာသစ္စာဒီကဲတော့သစ္စာလေးချက်တစ်ပင်နဲ့ထက်သီမှာတလင်းတန်တရာဘို့အတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်မမိတ်မလျော့မပေါ့မဆသောတတိတရားလက်ကင်ထားပြီးတော့သဘဝသင်္ခါရသဘောတရားပဂတိအရှိတေကိုဉာဏ်ဖြင့်ဘိန်းချားစွာသိနိုင်ရဲ့အတွက်ထက်ထက်တန်တန်တက်တက်ကြွကြွနိုးနိုးကြကြအာဘာတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲကျင့်ကြံကြိုးစားပွားများအားထုတ်နေကြပါသည်ကုန်သတည်း